မမိတ်ဆွေများဒီကနေ့တရားပွဲဆမှာဖြစ်တော့ကြောင့်တရားပိုင်ရှင်ဖြစ်တော်မူသောကျေးဇူးရှင်မြတ်စွာဘုရားအားနမောတတ္တ3ချိန်ဖြင့်ဘုရားကြောကြပါသူခမညာနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တကျွန်တော်တို့ဒီကနေ့ဟာ2015ခုနှစ်အောက်တိုဘာလ10ရက်ဖြစ်ပါတယ်ရွှေတောင်မြို့သာသနာ့ဘိမှန်တော်ကြီးဓမ္မယုံမှာလူပုဂ္ဂိုလ်များဆိုင်ရာဝိပဿနာပညာမိတ်ဆက်သင်တန်းကိုဒုတိယနေ့အဖြစ်ဆွေးနွေးပြီးမှဖြစ်ပါတယ်เนาะအဲကျွန်တော်တို့မနေ့ကတင်ပြခဲ့တဲ့အပိုင်းလေးပေါ့เนาะပြီးသွားပြီကမ္မတက္ကတာသမ္မာဒိဋ္ဌိဆိုတဲ့အကြောင်းကိုဆွေးနွေးခဲ့တယ်အဲ့ဒါဟာကောင်းကံလုပ်ရင်ကောင်းကျိုးရတယ်ဆိုးကံလုပ်ရင်ဆိုးကျိုးရတယ်ဆိုတဲ့သဘောလေးကိုတင်ပြခဲ့တယ်အဲဒီခါမှာကံလေးမျိုးတင်ပြခဲ့ပါတယ်ပထမအဦးဆုံးကျွန်တော်တို့ကိုရှင်းအောင်လုပ်နေတဲ့ကံကတော့ဇနကကံစွမ်းအားเนาะကျွန်တော်တို့ကံစွမ်းအားဆိုတာကာမတ္တိကိုမြန်မာလိုအဲဒီဇနကကံစွမ်းအားကျွန်တော်တို့မှာရှိတယ်အဲ့ဒီဇနကကံစွမ်းအားကထောက်ပံ့နေတဲ့အတွက်ဟောအခုရှိနေတဲ့လူသားလေးတွေကရှင်းနေတာတဲ့ဘုရားကဘယ်စွမ်းအားထောက်ပံ့နေတာတော့ကံစွမ်းအားเนาะဇနကကံစွမ်းအားကအကြောင်းတရားလို့ခေါ်တယ်ဟောဇနကကံစွမ်းတရားဘာလို့အကြောင်းတရားရှင်းတာကဘာလို့ဩအကြောင်းကျိုးဆက်ကြရအောင်เนาะအကြောင်းတရားမရှိဘဲနဲ့ဘာမှအကျိုးတရားမဖြစ်ဘူးတဲ့ဘုရားကရှင်းနေဆိုတဲ့သဘာဝဟာငါဘုရားလုပ်တာမဟုတ်ဘူးတဲ့အကြောင်းကျိုးဆက်နေတယ်တဲ့အဲ့ဒီအကြောင်းကလည်းကိုလုပ်ခဲ့တဲ့ဘဝတဏှာကြောင့်ရှင်းနေတာတဲ့မပြောလားပြောလားအဲ့ဘဝတဏှာကြောင့်ထွက်တဲ့ကံစွမ်းအားမနည်းရပါတဲ့တော့ဇနကကံစွမ်းအားအဲ့ဇနကကံစွမ်းအားတကယ်ရှိနေတယ်ဆိုတာကိုတဲ့ဒီကနေ့ဥပမာလေးတစ်ခုပြောမယ်တဲ့အခုလျှက်ရှင်းမီးတွေမထွန်းထားဘူးလားထွန်းထားလားမီးလုံးတွေမီးချောင်းတွေလင်းနေတယ်အဲ့ဒီမီးလုံးတွေမီးချောင်းတွေကိုလင်းအောင်ဝါယာကျိုးထဲမှာလျှက်ရှစ်စွမ်းအားမသွားဘူးလားသွားလားဟိုကလျှက်ရှစ်စွမ်းအားအခုပြောတာကဇနကကံစွမ်းအားဟိုက electrical energy เนาะဒီကဇနက energy လို့ခေါ်တယ်စွမ်းအားတွေပဲအခုဖြစ်နေတဲ့ဟာတော့ရုပ်စွမ်းအားတွေဒီကတော့ကံကြောင့်ဖြစ်တဲ့ကံစွမ်းအားပဲသဘောချင်းတူတယ်တဲ့
။လျှက်စစ်စွမ်းအားလေးတွေစီးနေသမျှမီးလုံးတွေကလင်းနေတယ်။လျှက်စစ်တပ်ကိုရက်လိုက်ရင်မီးလုံးတွေသေသွားမှာအဲ့ဒါလိုပါပဲတဲ့။ဇနကကန်စွမ်းအားရက်တာနဲ့လူသားတယောက်ဘဝတစ်ခုစီရက်ဆိုင်သွားတယ်တဲ့။အဲ့ဒါအကြောင်းနဲ့အကျိုးကျွန်တော်တို့မနေ့ကတင်ပြခဲ့ပြီးပြီတဲ့နော်။အေးအဲ့ဒီကန်စွမ်းအားဒီရှိချောင်းတမ္ပတတ္တိဒီရှိချောင်းကိုတဲ့ဒီနေ့ဆက်လက်ပြီးတော့နည်းနည်းအကျေပြောပြမယ်တဲ့เนาะအခုလိုကံတွေဖြစ်နေတဲ့အခါမှာကျွန်တော်တို့ကကုသိုလ်တွေလည်းအတိတ်ဘဝမလိုက်ဘူးလားလိုက်လားလိုက်တယ်အကုသိုလ်တွေရောမလိုက်ဘူးလားလိုက်လားအဲလိုက်နေတဲ့ဓမိမိလှုပ်ခဲတဲ့ခါကဘဝတစ်ခုကိုပြန်ကြည့်မယ်ဆိုရင်အတိတ်ကံဆွမ်းအားတွေမပါဘူးလားပါလားအတိတ်ကံဆွမ်းအားတော့ပါတော့ကုသိုလ်တွေလည်းပါတယ်အကုသိုလ်လည်းကားတယ်အဲပစ္စုပ္ပန်မှာရောကုသိုလ်အကုသိုလ်နှစ်ခုမလုပ်ဘူးလားလုပ်လားအဲဒါကြောင့်ကျွန်တော်တို့ဘဝတစ်ခုပိုင်းလိုက်ရင်ကံစွမ်းအားကနှစ်မျိုးမတွေ့ဘူးလားတွေ့လားတွေ့တယ်အေးအဲ့ဒါလေးတွေကိုကျွန်တော်တို့သိတော့မင်းကဒီဘဝမှာကောင်းတာလုပ်ပေမဲ့အတိတ်ကလုပ်ခဲ့တဲ့အကုသိုလ်ကအကျိုးပေးရင်ကောင်းကျိုးပေးမှလားဆိုးကျိုးပေးမှလားဆိုးကျိုးပေးတယ်ဆိုတဲ့ဒီသဘောတွေကိုတွေ့သွားတော့တဲ့အဲ့ဒါလို့ဖြစ်နေတာဘုရားရှင်ကငါဘုရားကိုလည်းအဲ့ဒါလို့လိုက်ပြီးတယ်တဲ့ဘုရားကဟုတ်ပြီလားဘုရားကဘုရားပွင့်တဲ့အခါကျတော့တရားတွေဟောတယ်ပြသတယ်ဆိုတော့မကောင်းတာလုပ်တာလားကောင်းတာလုပ်တာလားအဲဘုရားသခင်ကအကောင်းဆုံးလုပ်တာဒါတဲ့မြတ်စွာဘုရားအဲ့ဒါလို့လုပ်နေရင်လည်းဘုရားကိုနာမည်ပြက်အောင်တခါမှတရားပွဲမှာဇိန်သမာနာကကိုဝင်အတုနဲ့မဆွဆွဲဘူးလားအဲကိုဝင်အတုနဲ့လာပြီးတော့ဒါဟာအရှင်ဘုရားနဲ့တပည့်တော်မှန်းနဲ့ရတာရှင်ဘုရားကဒီမှာမသိကြအောင်ဆောင်ပြီးတရားဟောနေတယ်ဆိုပြီးလူဘုံအလယ်မှာလာဆွဆွဲတယ်တဲ့အဲ့ဒီဆွဆွဲတဲ့ကံကမနည်းကသင်ပြတဲ့အတိုင်းဘာခေါ်လဲဆိုတော့ဥပပိလကကံလို့ခေါ်တယ်ဘာကံလို့အဲဥပပိလကကံဘုရားမအောင်မရှိလားရှိလားဩရှင်းလိုက်အကျိုးမပေးဘူးလားပေးလားပေးတယ်အဲဥပပိလကကံကလိုက်ပြီးတော့ဘုရားနာမည်မပြည့်ဘူးလားပြည့်လားဘုရားကတော့မေတ္တာနဲ့ပဲနေပြီးတော့ရှင်းပြတယ်တဲ့ဟုတ်တယ်တဲ့အခုလို့ဖြစ်ရတဲ့အကြောင်းရင်းကပါရမီဖြည့်စင်ကာလမှာငါဖျားဟာယဟန်တပါးဟာသီလသိက္ခာတမာတိနဲ့ပြည့်စုံတယ်ကင်းကင်းရှင်းရှင်းနေတဲ့ယဟန်ကိုငါကမိမ့်မနဲ့မတရားဆွဆွဲခဲ့ဘူးတဲ့အဲ့ဒါဖျားလုပ်ခဲ့တဲ့ကံမဟုလားဟုတ်လားအဲ့တော့ပါရမီဖြည့်စင်ကပါတဲ့အဲ့ဒီကံစွမ်းအားတွေကကြံနေတဲ့အတွေ့ဖျားပရိသေဘာမပြုတ်ခင်ပါပီလနာကံနေနဲ့လိုက်ပါဖော်ရတော့ဖျားနာမည်မပြက်ဘူးလားပြက်လားပြက်ပါတယ်တဲ့အဲ့ဒါလို့ဆိုရင်ဘုရားရှင်တော်မှဒီလိုအတိတ်ဘဝတွေတုန်းကလုပ်ခဲ့တဲ့ကံစွမ်းအားတွေအကုသိုလ်တွေလိုက်နေသေးရင်ကျွန်တော်တို့ရောမလိုက်ဘူးလားလိုက်မှာလားလိုက်မယ်တဲ့အဲ့ဒါလိုလိုက်ရတဲ့အကြောင်းကတော့တဲ့မချင်းမချင်းစိတ်အကြောင်းကိုအနည်းငယ်ပြောမယ်တဲ့ကျွန်တော်တို့မနေ့ကမနောကံဥဆောင်တဲ့စိတ်မဖြစ်ဘူးလားဖြစ်လားအဲစေတနာဥဆောင်တဲ့စိတ်ဖြစ်တိုင်းဖြစ်တိုင်းတဲ့ခုနှစ်ချိန်လောက်တာကိုဇော9ချိန်လို့ကြားဘူးလားကြားဘူးတယ်နော်အဲ့ဒီဇော9ချိန်ကိုအနည်းငယ်ရှင်းပြပြီးမယ်တဲ့နော်1ချိန်2ချိန်3ချိန်4ချိန်5ချိန်6ချိန်9ချိန်ဇော9ချိန်ဆိုတာကအခုကျွန်တော်ပြောနေတဲ့စကလုံးတစ်လုံးကိုမကြားဘူးလားကြားလားကြားလိုက်ပြီဆိုတာနဲ့စိတ်ကဲ့ဖြစ်စဉ်ကဒီဇော9ချက်အပါဝင်အချိန်16ချိန်အလုံးလုံးပြီးသွားပြီဒါအကျန်းလေးပဲသိဖို့နော်ဒါအဘိဓမ္မာတွေမှာတို့ကအသေးသေးသင်တာအရင်မကြည့်ဘူးစိတ်ကတခါဖြစ်ရင်16ချိန်16ချိန်သူပက်တန်နေနဲ့ဖြစ်တယ်ဖြစ်တိုင်းဖြစ်တိုင်းမှာဇော9ချိန်ပါတယ်တဘောပါပြီနော်အခုကျွန်တော်ပြောတဲ့အတန်ဒီကိုကြားဦးလားကြားလားကြားလဲကြားတယ်အတိတ်ပဲလေတည်တယ်အဲ့ဒါဇော9ချိန်ကအကောင့်ထဲပေါ်တာတဘောပါပြီနော်ရေးတာတွေရောမမြင်တာပြီးတော့မသိဘူးလားသိတာမြင်ပြီးတော့တည်တယ်အဲ့ဒါလဲဇော9ချိန်ကပဲအကောင့်ထဲဖွားတယ်တဲ့စိတ်သဘာဝကိုလူရင်လည်းပဲဒီစိတ်ပဲဆိုတော့ဇော9ချိန်မပါဘူးလားပါလားအကုသိုလ်လုပ်ခြင်းနဲ့ဇော9ချိန်ပဲတဲ့အဲ့ဒီဇောတွေရဲ့ထက်တန်မှုပေါ်မှာမူတည်ပြီးတော့အကျိုးပေးတဲ့ကာလတွေကြွားတတ်သေးတယ်တဲ့ဘုရားကကဲအလှူတစ်ခုလုပ်တယ်အလှူတစ်ခုလုပ်တဲ့မှာဇော9ချိန်ကအုပ်စုလိုက်ဖြိုင်းလူလုပ်တာမှာသူဟာပထမဇောအားကောင်းတယ်ဒါနံပါတ်1ကိုပထမလို့ခေါ်တယ်ဘာလို့ခေါ်တာတော့ဇောနဲ့ရေတော့ဘာဇောတော့ပထမဇောဇောစိတ်နောက်ဆုံးဟာကတော့ပါဠိလိုတတ္တမလို့ဇောနဲ့ရေးတော့ပါတော့တတ္တမဇောဆိုပြီးတော့ရေးရတယ်တော်ကဲအဲ့ဒီဟာဇောခုနှစ်ကြိမ်ပြီးသွားပြီးတဲ့ခါမှာခလဲမှာ၅ခုမရှိလားရှိလားအဲ့ဒါကတော့ခလဲဖြစ်လို့အလေဇောဟောအလေဇော၅ခုဆိုပြီးတော့ကျွန်တော်တို့စိတ်ဖြစ်စင်မှာဇောခုနှစ်ကြိမ်ဖြစ်နေအုပ်စု၃ခုခွဲပြီးတော့ဘုရားကနားလည်အောင်ပြောပြတယ်တဲ့
အလှူလှုပ်တဲ့အခါမှာပထမဇောအားကောင်းတယ်ကြံတဲ့ဇောတွေကကောင်းတော့ကောင်းတယ်အားနေတယ်ပထမဇောလောက်အားမထက်ဘူးဆိုရင်အဲ့ဒီလူရဲ့အလှူဟာဒီဘဝအတွင်းမှာပဲပြန်ပြီးအကျိုးပေးလိမ့်မယ်ဟောနောက်ဘဝကိုမကူနော်ပြစ္ဆုတ်ပံဘဝမှာပဲအကျိုးပေးလိမ့်မယ်အေးအဲ့ဒီလူကံပြိုးကိုတော့တဲ့ဒိဋ္ဌဓမ္မဝေဒနိယကံလို့ခေါ်တယ်ဘာလို့ခေါ်တာတော့ဒိဋ္ဌဓမ္မဝေဒနိယကံဩပထမဇောအားကောင်းရင်အဲ तू ကဒီဘဝမှာပဲအကျိုးပေးပါဟောပြစ္ဆုတ်ပံဘဝမှာပြန်အကျိုးပေးရင်ချမ်းသာတဲ့အကျိုးတွေမရောက်လာရလားအစီပါဥစ္စာတွေတိုးတက်တဲ့အကျိုးတွေပြန်ရမယ်။ तू ကအဲ့ဒါလို့ပြောတယ်ဘုရားရှင်ကဒါပေမဲ့တဲ့ဘုရားဆက်ရှင်းပြတယ်အဲ့ပထမဇောရဲ့သဘောကဒီဘဝမှာအကျိုးပေးနိုင်တယ်လို့လားပြောတာတဲ့ခမားတို့ကအတိတ်ကအကုသိုလ်တွေလှုပ်ထားတာမရှိသားရှိတာကုသိုလ်တွေရောမရှိသားရှိတာပထမဇောအားကောင်းပွင့်နဲ့အတိတ်ကပထမဇောတဲ့အားကောင်းတဲ့ကံတွေကနေရာယူရမယ်ဆိုရင်တဲ့ခမရပထမဇောနဲ့လှုပ်ထားတဲ့ကုသိုလ်ကအကျိုးပေးခြင်းဒီဘဝမှာမရနိုင်တော့ဘူးတဲ့မရလို့သေဆုံးသွားရင် तू ကပြက်သွားရောတဲ့အဲ့ဒါကိုအဟောတိကံလို့ခေါ်လိုက်တယ်ပြက်သွားပြီဆိုနောက်ဘဝမှာလိုက်ပြီးအကျိုးတဘဝပဲအာမခံချက်ဒါတော့မှပေးခြင်းမှာပေးတာတဲ့ပေးခွင့်ရဖို့မလိုလားလို့လားအဲ့အဲ့ဒါလို့ဘုရားက तू ရှင်းပြတယ်ဒါပထမဇောရဲ့အတိတ်ပဲကဲဒုတိယတတ္တမဇောကြတော့ဘာတဲ့ဘုရားကအလှတစ်ခုလှူတယ်ကျန်တဲ့ဇောကတဲ့တတ္တမဇောကပူပြီးတော့အားထက်တဲ့ကုသိုလ်ပြုခြင်းပြုလိုက်ပြီးဆိုရင်တဲ့အဲ့တတ္တမဇောကတော့ပြစ္ဆုတ်ပံဘဝမှာအကျိုးမပေးနိုင်ဘူးတဲ့ဒီဘဝသေးပြီးဒုတိယဘဝမှာကျိုးပေးဒုတိယဘဝတစ်ခုတည်းပဲပေးမှာဟုတ်ပြီလားအဲ့ဒုတိယဘဝမှာလည်းပဲအကျိုးပေးပြီးပါမှာအတိတ်ကံတွေကဝင်ပြီးနေရာယူရင်ပေးခွင့်ရကြမှာမရရင်လည်းပဲအဟောတိကံဖြစ်တော့တဲ့ဒီလိုဆိုရင်ပထမဇောနဲ့တတ္တမဇောရဲ့အတိတ်ပဲကဘဝအများကြီးအာမခန္ဓာလားတဘဝပဲအာမခန္ဓာတဘဝပဲအာမခန္ဓာနဲ့သေတော့မသေးကြဘူးတဲ့เนาะအတိတ်ဘဝကံနေတဲ့သူကအားပြန်ရတယ်သဘောပေါက်ပြီเนาะကိုလှုပ်ခဲ့တဲ့အတိတ်ကံကြီးကအားကောင်းခဲ့ရင်သူတို့မြုပ်မြုပ်သွားတတ်ပါတယ်တဲ့ဘုရားကအဲ့လိုရှင်းပြတယ်ဒါပေမဲ့တဲ့အလေဇောနဲ့လှုပ်ထားတဲ့ကံကြီးဟုတ်ပြီလားနောက်အလူတစ်ခုကြတော့အလေဇောကအားကောင်းတယ်ဆိုကြစို့တဲ့သူကအဲ့ဒီလိုကံမျိုးကြတော့တဲ့ဘုရားရှင်ကပထမဘဝမှာလည်းအကျိုးမပေးဘူးဒုတိယဘဝလည်းအကျိုးမပေးဘူးတဲ့သူ့ကိုတော့တတိယဘဝမှစယူဟောဘယ်မှစတော့တတိယဘဝမှစယူသူကလာပြီသူကြတော့နိဗ္ဗာန်မဝင်ခင်အထိဟောနိဗ္ဗာန်မဝင်မီအထိအကျိုးပေးမယ်ကောင်းကျိုးဆိုရင်လည်းကောင်းကျိုးပေးမယ်ဆိုးကျိုးဆိုရင်လည်းဆိုးကျိုးပေးမယ်နိဗ္ဗာန်မဝင်မီအထိဆိုတာကဖျားဟာနိဗ္ဗာန်ကိုမျက်မှောက်မပြူလားပြူလားပရိနိဗ္ဗာန်တော့မပြူသေးဘူးလေဟုတ်ပြီလားအဲ့ဒါကြောင့်ဝင်ဖျားကိုလိုက်ပြီးတော့ဆိုးကျိုးမပေးဘူးလားပေးလားအေးအဲ့ဒါလို့အဲ့ဒါအလေဇောပဲတဲ့ဒါကြောင့်မလို့အခုကျွန်တော်တို့ဘဝကိုနောက်ကနေလိုက်လိုက်ပြီးတော့ကောင်းကျိုးတွေပေးနေတယ်ဆိုးကျိုးတွေပေးနေတယ်ဆိုတာအလေဇောနဲ့ဆိုင်တယ်နော်ကဲခုနကဒုတိယဇောကိုတော့တဲ့เนาะနာမည်လေးပြီးမယ်တဲ့เนาะပထမဒိဋ္ဌဓမ္မဝေဒနိယကံဒုတိယတတ္တမဇောမှာအကျိုးပေးမဲ့ကံကဥပပိစ္ဆဝေဒနိယကံเนาะဇာခွဲနှလုံးစစ်ဥပပိစ္ဆဝေဒနိယကံလို့သူကနာမည်ပေးထားပါတယ်တဲ့ဒါကဲအလေဇော၅ချက်ကတော့အကျိုးပေးခွင့်မရမချင်းမပြတ်ဘူးတဲ့ဟောပထမဇောနဲ့တတ္တပဇောနဲ့တူလားမတူဘူးเนาะအလေဇောငါးချက်ကတော့အကျိုးမပေးမချင်းပြက်ကိုကုသိုလ်လည်းပဲအကျိုးမပေးရမချင်းမပြက်ပါအကုသိုလ်လည်းအကျိုးမပေးရမချင်းမပြက်ပါဒါကြောင့်ကျွန်တော်တို့ရဲ့ဘဝဆင်းရဲလိုက်ပါပြီးနှောက်ရှက်နေတဲ့ကံကဘေဇောနဲ့အများဆုံးဖြစ်တော့အလေဇောပါတဲ့ဒါကိုခံမှန်းနိုင်အောင်လို့ဘုရားရှင်ကဒေသနာကိုရှင်းပြတယ်တဲ့အေးအလေဇောနဲ့ဖြစ်တာကိုတော့ပါဠိလိုတဲ့အပရာပရိယဝေဒနိယကံလို့ခေါ်ပါတယ်တဲ့နော်အပရာပရိယဝေဒနိယကံကံသုံးခုမတွေ့ဘူးလားတွေ့လားတွေ့တယ်အဲ့တော့ကျွန်တော်တို့ဘဝကိုနှောက်ရှက်နေတာပထမဇောလားတတမဇောလားအလေဇောလားအလေဇောပါပဲတဲ့နော်အလေဇောကအဲ့ဒါလို့ဒါကြောင့်မလို့ကျွန်တော်တို့မှတန်တရားလုံးမှလုခဲ့တဲ့ကုသိုလ်အကုသိုလ်တွေကအဲ့ဒါလို့လိုက်နိုင်တယ်တဲ့ဘုရားကရှင်းပြပါတယ်
ကောင်းပြီတဲ့အဲ့ဒါလို့ကန်ဆွမ်းအားလိုက်တယ်ဆိုတာဟာဘယ်လိုလဲတဲ့ကျွန်တော်တို့ကြည့်ရအောင်เนาะအဲ့ဒါကိုပုံဝိထုလေးတစ်ခုနဲ့ကျွန်တော်တို့တင်ပြမယ်တဲ့ဘုရားရှင်လက်ထက်ကပေါ်ခဲ့တဲ့သကုပါလမထေဆိုတဲ့ရဟန်းကြီးရဲ့အကြောင်းနဲ့ကျွန်တော်တို့ရှင်းပြရင်တဘာဝတွေကိုပုံပေါ်ရှင်းပြမယ်တဲ့အခုကျွန်တော်တို့သင်တန်းကသုတ်တန်လေးတွေကိုရှင်းပြတယ်ဆိုတာဟာပုံဝိထုတက်တင်ပြနေတာပေါ့ဘူးတဲ့တဘာဝစွမ်းအားဒီအကြောင်းကိုရှင်းပြနေတာတဲ့เนาะအခုရှင်းပြမယ့်ပုဂ္ဂိုလ်ရဲ့နာမည်ကသကုပါလမထေတဲ့เนาะသူဟာယဟန်ဖြစ်သွားတယ်ယဟန်နာဖြစ်သွားတယ်ပေါ့เนาะပျက်စီးကမ်းပြီးတော့ယဟန်နာဖြစ်တဲ့ပုဂ္ဂိုလ်ရဲ့နာမည်ဘုရားရှင်လက်ထက်မှာအဲဒီလိုမိုးတွင်းမှာဆိုတဲ့အခါကျတော့သူကယဟန်နာဖြစ်နေပါပြီတဲ့ဘုရားကြောင်းနဲ့လည်းမလှမ်းမကမ်းမှာသူကြောင်းလေးရှိတယ်သူကြောင်းလေးမှာသူကအမြဲတမ်းသတင်းသုံးတယ်မနေ့ဆိုဈေးညံလျှောက်တယ်အခုလိုညာဦးပိုင်းမှာမိုးလေးရွာထားပြီးတော့ညာဘက်ကျတော့တိတ်သွားတယ်။မနေ့မိုးလေးတော့လည်းမူကမပြပါဘူး။ညာရွာတဲ့အချိန်ကျတော့ပိုးဖလံလေးတွေကထွက်တော့မြေကြီးမှာကျနေတယ်တဲ့။အဲ့တော့စကုပါလမထေရမနေ့မိုးလေးတော့သူတရားမှတ်ဈဉ္ဉံလျှောက်ဖို့တာဝန်ရှိတော့ဈဉ္ဉံလျှောက်တဲ့အခါမှာမျက်စိမမြင်တဲ့အတွက်ပိုးကောင်လေးတွေကိုနင်းမိပါတယ်တဲ့။အဲ့တော့နင်းပြီးတော့တချို့သေးတယ်တချို့မသေးဘူးတဲ့။ဟုတ်ပြီလား။နင်းပြီးတဲ့ပိုးကောင်ကြီးသေပါတယ်တဲ့။အဲ့သူကတော့ဈဉ္ဉံလျှောက်ပြီးတော့တရားကြောင်းမှာပဲနေတဲ့အချိန်မှာအခုလိုဘုရားရှင်ကြီးကိုဘုရားဖူးလာတဲ့တန်ဃာတော်တွေကအဲ့ဒီကြောင်းသားဖြတ်လာတော့ပိုးကောင်လေးတွေကိုဈဉ္ဉံလျှောက်ရင်းနဲ့နင်းသေးနေတာကိုမြင်ရတယ်တဲ့မြင်ရတော့ဒီကြောင်းကယဟန်ကတတ်တာပဲဆိုပြီးတော့ဘုရားကိုတိုင်တယ်ဟုတ်ပြီလားအဲ့ဒါကြောင့်မလို့ဘုရားကိုတိုင်လိုက်တော့သကုပါလမထေကိုဘုရားကခေါ်လိုက်တယ်သူတို့တိုင်တဲ့အတိုင်းခေါ်ရတော့သကုပါလမထေရောက်လာတော့ဘုရားကသူတို့ရှင်းပြတယ်ဒီစကုပါလမထေရပုထုဇဉ်မဟုတ်တော့ဘူးတဲ့ယဟန္တာဖြစ်သွားပြီယဟန္တာပုဂ္ဂိုလ်တို့ဒီဘယ်အကုသို့မှမလုပ်တော့ဘူးတဲ့နော်ဘုရားချင်းပြတော့သူတို့အကောသွားတယ်တဲ့အဲအခုလိုပိုးကောင်လေးတွေနင်းမိတာလည်းပဲသူ့မှာအကုသို့မဖြစ်ပါဘူးလို့ဘုရားကထပ်ပြီးတော့ရှင်းပြပါတယ်တဲ့အဲ့ဒါကိုအရာစကားနဲ့လွယ်လွယ်ပြောရင်အာစေတနာမပါလို့အကုသိုလ်မဖြစ်ဘူးလို့တချို့ကသုံးတတ်တယ်နော်အဲ့ဒီစကားကိုတိတိကျကျအတိပ္ပယ်ကောက်ဖို့လိုပါတယ်တဲ့စေတနာမပါလို့တဲ့နော်ကျွန်တော်တို့မနေ့ကပြောပြီးပြီစိတ်ဖြစ်တိုင်းစေတနာမပါဘူးလားပါလားပါရတယ်တဲ့နော်ကျွန်တော်တို့ကအရက်ဖက်မှာဘယ်လိုသုံးနေလဲဆိုရင်လူတိုင်းကစေတနာနဲ့မတန်ဘူးဆိုတာခင်ဗျားတို့ကကိုကသူ့ပေါ်မှာတော့ကောင်းတဲ့စေတနာနဲ့ဟလာလုတ်ကင်ဆောင်ရွက်ပေးတယ်အဲ့သူကကိုယ်ကတော့မကောင်းတာပဲပြန်ပြီးလှုပ်တဲ့လူတွေမရှိလားရှိတာအဲ့ဒီခါမျိုးကိုကြတော့ခင်ဗျားတို့ကဘယ်လိုသုံးကြတယ်လူတိုင်းကစေတနာနဲ့မတန်ဘူးလို့သုံးလိုက်တာပါတဲ့တကယ်တော့ခင်ဗျားကသူ့ကိုကောင်းတဲ့စေတနာနဲ့အလုပ်တွေမလုပ်ဘူးလားလုပ်လားအဲ့သူကလည်းပဲခင်ဗျားကိုပြန်လှုပ်ပါတယ်တဲ့ဆိုးတဲ့စေတနာဟောစေတနာကမပါဘူးလားပါလားပါပါတယ်တဲ့စေတနာမပါဘဲတော့ဘာအလုပ်မှလုပ်လို့မရဘူးเนาะတဘာဝအတိဘေကဒါပေမဲ့အရက်ကနားရတာလွယ်လွယ်ပြောလိုက်တယ်ဟုတ်ပြီလားစေတနာကိုခင်ဗျားတို့ကကောင်းတဲ့နေရာမှာပဲသုံးနေတယ်ဆိုးတဲ့နေရာလည်းစေတနာပဲတဲ့ကောင်းတာလည်းစေတနာပဲเนาะမနည်းအရလို့ပေါ့အရက်တောက်သွားမယ်ဆိုလဲစေတနာပဲတရားနာလာမယ်ဆိုတာလည်းစေတနာပဲအခုတိုင်းနေရနေပြီးတော့အပေါ်ပါသွားခြင်းလည်းဆိုတာလည်းစေတနာပဲအလုတ်ကင်နေအလုတ်လှုပ်ချင်တာမှာလည်းစိတ်ကဥဆောင်ရတယ်စိတ်ကဥဆောင်ရင်စေတနာမပါလို့မရဘူးအဲ့ဒါကြောင့်စိတ်ဖြစ်တိုင်းစေတနာပါရသည်လို့နားနေမှသဘာဝပါတဲ့ခုနကပြောသလိုဒီရဟန်းကြီးကနင်းမိပေနဲ့အကုသို့မဖြစ်ဘူးဆိုတာဘုရားကဘယ်လိုပြောလိုက်တာလဲဆိုတော့သူကမနေ့မိုးလင်းတဲ့အခါမှာအော်ဒီနေ့တော့ငါဈေးညံလျှောက်ဦးမယ်အဲ့ဒါမနောကဘာကန်တော့မနောကနဲ့မှစေတနာမပါဘူးလားပါလားအဲ့အဲ့စေတနာကဘာလို့လဲတော့ဈေးညံလျှောက်မယ်ဈဉ္ဉံလျှောက်မယ်ဆိုတာအလွတ်လားတရားမှတ်မှလားဒီလိုဆိုအဲ့စေတနာကြီးဟာအကုသိုလ်ကိုဥတည်တယ်လားကုသိုလ်ကိုဥတည်တယ်လားအဲ့ဒါလို့ပြောတာဘုရားကအဲ့စေတနာခိုင်းတဲ့အတွက်သူ့ရဲ့ရုပ်ခန္ဓာကြီးကမလှုပ်ရှားဘူးလားဘယ်ဘက်ခြေတော့ကလှမ်းနေညာဘက်ခြေတော့ကလှမ်းနေဆိုတာသူ့ဟာသူလှမ်းရတာလားစေတနာကခိုင်းနေတာလားအဲ့ဒီစေတနာတရားမှတ်တဲ့စေတနာမဟုတ်ဘူးကုသိုလ်လားအကုသိုလ်လားအဲ့ဒါလို့ပြောတာတဲ့ဘုရားကသူ့စေတနာကဟုတ်ပြီလားအဲ့ဒါကြောင့်ခြေတော့ကိုမြေကြီးကိုတန်းချင်းမချောက်လားချလားဘယ်ခြေအညာခြေအဲ့ဒါတို့မလှမ်းလှမ်းလားအဲ့တော့ဘယ်ခြေနဲ့နင်းမိတဲ့ပိုးကောင်သေးတယ်ဒီကြားရဲကပိုးကောင်တွေသေးလားမသေးပါဘူးတဲ့ဟုတ်ပြီလားနင်းမိတာနဲ့ तू မြင်တာလားမမြင်လို့လား
မမြင်လို့ပါသူချေတောက်ကချရတာလဲပိုးကောင်ကိုနင်းမှုချရတာလားတရားမှတ်ဖို့ချရတာလားအဲ့ဒါကိုပြောနေတာစေတနာကိုကံကောက်တယ်သဘောပေါက်ပြီနော်ပါဠိစာပေမှာဘာကိုကံကောက်ရတော့စေတနာကိုကံကောက်ရတယ်သူချေတောက်ကကံမလို့ခေါ်တယ်လို့လို့နေတာနန်းရှောင်းနေတာပါတော့ကံမကာယကံဘုရားချေတောက်နဲ့ပြူတာလဲကာယကံလက်နဲ့ပြူတာလဲကာယကံအဲ့ဒါပြောနေတာ ခြေတော်နဲ့ကာယကံအမှုတွေပြုနေတဲ့ခြေနှမ်းတွေဟာဘယ်သူဥဆောင်တာတော့စေတနာဟာကုသိုလ်လားအကုသိုလ်ဆောင်နေတာလားကုသိုလ်စေတနာနဲ့ဆောင်တော့ကုသိုလ်ခြေနှမ်းတွေဖြစ်တဲ့အတွဲတဲ့အဲ့ဒါအကုသိုလ်မဟုတ်ပါဘူးတဲ့မမြင်တဲ့အတိကြောင့်ခြေတော်အောက်မှာကျလို့သေသွားတဲ့ခါလူတော့ပိုးကောင်ဘက်ကပြန်ကြည့်ရင်သူတို့ရဲ့အတိတ်ကံနဲ့ဆိုင်တယ်တဲ့အနင်းခံရတဲ့ပိုးကောင်လေးတွေဟာဘာကံထိသွား
ီချောက်ပြီးနင်းတတ်နေတာလားမဟုတ်ပါဘူးတဲ့เนาะအဲ့ဒါကြောင့်မလို့သူ့ရဲ့စေတနာဟာကာယကံကိုဥษาအောင်မှဒီခြေလှမ်းတိုင်းဒီပိုးကောင်တတ်တဲ့ခြေလှမ်းလားတရားမှတ်တဲ့ခြေလှမ်းလားအဲ့ဒါလို့ပြောနေတာခမားတို့လည်းတရားမှတ်ရင်လမ်းမလျှောက်လားလျှောက်လားတရားလေးတစ်လုံးတစ်ပြည့်မျက်စိဖွင့်ကြည့်မယ်တစ်ခါတစ်ခါမကြည့်ဘဲနဲ့မလျှောက်လားလျှောက်လားအဲ့ဒီလိုခါမှနင်းမိတာမဖြစ်ဘူးလားဖြစ်လားအဲ့လိုဆိုရင်အကုသိုလ်ဖြစ်မလားမဖြစ်ဘူးလားအဲ့ဒါလို့နားလည်ဖို့လိုပါတယ်တဲ့เนาะဒါမတော်တဆဖြစ်တာဟာသူကံနဲ့ဆိုင်နေတယ်တကယ်လို့စေတနာအကြောင်းကိုမသိရင်ဘဝကိုသွားရမှာတိမ်ပါနိုင်တယ်တဲ့เนาะစေတနာရဲ့အလုံးလုံးပုံကအေးအဲ့ဒါလို့ဘုရားကရှင်းပြလိုက်တော့ဩတန်ခါတော်တွေကရှင်းသွားတယ်ဩဟုတ်သားပြီအဲ့တော့ဘုရားကထိုက်ရှင်းပြတော့သူတို့ကဒါယဟန္တာပဲလို့ပြောတော့တန်ခါတော်တွေကအံ့ဩတယ်အဲ့ဒီတုန်းကယဟန္တာဖြစ်ပြီးတော့မျက်စိကန်းတာခတ်ရှားချားကိုဟုတ်ပြီလားအဲ့တော့သူကအော်တော့အရှင်ဘုရားတဲ့ရဟန္တာလည်းဖြစ်တယ်မျက်စိလည်းကန်းတယ်ဆိုတာဘာဖြစ်လို့လဲတဲ့ဆိုတော့ဘုရားရှင်ကအင်းငါသူ့ရဲ့အတိတ်အကြောင်းကိုပြန်ပြောပြမယ်တဲ့ဘုရားကဟုတ်ပြီလားအဲ့တော့မှသကုပါဠမထေရဲ့အတိတ်ကိုပြန်ပြောလိုက်တော့ခါ तू ဟာဘဝတစ်ခုမှလူသားဖြစ်ခဲ့တယ်အဲ့ဒီတုန်းမှလည်းမျက်စိကုတဲ့ဆေးဆရာဘာကုတဲ့ဆေးဆရာလို့မျက်စိကုတဲ့ဆရာဖြစ်ပါတယ်เนาะ तू ကျွမ်းကျင်ပါတယ်တဲ့လူနာပေါင်းမြောင်များစွာလည်းကုနေတဲ့အဲ့အဲ့ဒီချိန်ခါမှာဒါသမီးတယောက်ရှိတယ်မိခင်ကဆင်းရဲရှာတယ်တခြားဆရာတွေနဲ့ပြူတာလဲမိရမျက်နာမျက်စိကတက်တာပုံသိမရဘူးဗောတဲ့မျက်ရည်ပူလေးတွေကျနေတယ်တဲ့သူ့ရှိလာပြသူ့ရှိတယ်တော့ဆရာကြီးကငါခုပေးနိုင်တယ်တဲ့မင်းမြတ်တာဟုတ်ပြီလားမင်းပျောက်ချင်ဘာပေးမှလဲတဲ့သူကမေးတယ်သူတို့ကစ်ကပတ်စံပေးလို့လည်းရတယ်လေယာကိုင်းကျွန်းလို့ရင်စဘာပေးလို့လည်းရတယ်ဒါကိုဆိုလို့တယ်ဘာပြီးမှလည်းတဲ့သူကကျမဆင်းရဲတယ်တဲ့ဘာမှပြီးစရာမရှိဘူးတဲ့အကယ်လို့ဆရာကြီးကကျမရဲ့မျက်လုံးကိုပြောက်အောင်ခုပြီးမယ်ဆိုရင်ကျမနဲ့ကျမသမီးလေးကဆရာကြီးရဲ့ဓမ္မကျွန်းခံမယ်သူကဂရိပြီးလိုက်တယ်အဲ့တော့မှဆရာကြီးကသူခုပြီးမယ်เนาะအဲ့အဲ့ဒီဇာတ်လမ်းလေးကိုပြောမယ်တဲ့ကဲသူကជីလိုက်တော့ဩဒီမျက်စိဟာသူ့ဖော်မဲ့ဆေးနဲ့တစ်ချိန်ပဲခတ်ရင်ပျောက်နိုင်တယ်တချို့ဆိုရင်နှစ်ချိန်ခတ်မယ်သူကတိတိကျကျပြောနိုင်တယ်ကျွမ်းကျင်တာဟုတ်ဩဒါဆိုရင်တော့မင်းဒီဆေးလေးငါဖော်ပြလိုက်မယ်ယူသွားလိုက်ညကျရင်တရားခတ်လိုက်ပါအဲ့ဒါဆိုရင်မင်းပျောက်သွားပါလိမ့်မယ်လို့ပြလိုက်တော့ကလေးမလေးကယူသွားတယ်အိမ်ကျတော့ညဘက်မှာခတ်တဲ့အခါကျတော့မင်းနေမိုးလင်းလို့မျက်စိကောက်သွားတယ်ဟုတ်ပြီလားကဲအဲ့တော့သောသောတုန်းကသူမျက်စိပျောက်ရင်ဘာဖြစ်မယ်လို့ပြောတော့ဟုတ်ကျွမ်းခံမယ်ပတ်စံမရှိဘူးအဲ့ဒီကလေးမလေးဟာသောတာပန်နာပုထုဇဉ်လားပုထုဇဉ်ဆိုရင်ပုံသေးမှတ်တာငာနဲ့နေတာမနဲ့နေတာနော်ပုထုဇဉ်ဆိုဘာနဲ့နေတာနော်ယုံနာခန္ဓာ၅ပါးအကြောင်းသိလားအဲမသိဘူးအတ္တဆိုတဲ့ငာနဲ့နေတဲ့သူအလုံးကိုဘာလို့ခေါ်တော့ပုထုဇဉ်နော်ဒိဋ္ဌိအတ္တဒိဋ္ဌိကိလေသာကြီးနဲ့နေတာတဲ့ဟုတ်ပြီလားအဲ့ဒီငာကအမတန်ဆိုးတယ်တဲ့ဘုရားကငါဆိုတော့ငါကမဟုတ်တာတွေလုပ်တယ်တဲ့ဘုရားကဟောတာတယ်ကဲအခုအဲ့ဒီကလေးမလေးမျက်စိပျောက်သွားပြီပျောက်သွားပြီဆိုတော့ဆရာကြီးရှိကိုသွားပြီးတော့ဂျွန်ခံဖို့မလိုလားလို့လားလိုတယ်အဲ့တော့ဆရာကြီးရှိကိုလာပြီးတော့ तू ဘာပြောလို့ဆိုတော့ဖြောင့်ွယ်လေးလုံးဝမပျောက်သေးဘူးတဲ့ဟောဟောအမှန်ပြောတာလေလိန်ပြောလိုက်တာငါဆိုဒီမှာမဟုတ်တာလုပ်တယ်တဲ့မမှန်ဘူးလားမှန်လားမမှန်မကန်ပြောတာလိန်ပြောလားလေပြောလိုက်ပြီအဲ့ဒါပုထုဇဉ်ကြီးပဲတဲ့ဘုရားသူရှင်းပြတယ်အဲ့သူကမပြောက်သိဘူးပြောတော့ဆေးဆရာကြီးကလည်းပဲပုထုဇဉ်ပဲတဲ့ဘာနဲ့နေတာတော့
เออปุรุษีปุรุษีเนี่ยไม่ติดอยู่ล่ะสิล่ะไอ้ดิโลนี่ได้คํามางาสู่ได้กิเลสตาရှိတယ်လို့ปุรุษีနိုင်မှာมานะกิเลสตาမရှိล่ะอ้าวဟုတ်ပြီมานะกิเลสตากูไอ้ไอ้เจ้านี่เนี่ยปาลาပြီဘောเนาะအဲ့တော့ဆေးဆရာကြီးကသူပြောတဲ့စကားလို့နားထောင်လိုက်တော့သူဟာနာမည်ကြီးဆေးဆရာဖြစ်တယ်လူနာပေါင်းမြောင်များစွာကိုကုနေတဲ့ခါမှာတချိန်ဆိုတချိန်ပြောက်တယ်ဆိုတာမသိဘူးလားသိလား ဒီကောင်မလေးငါ့ကိုလာပြီးလိမ့်နေပြီဟုတ်ပြီလားငါလို့ဆေးဆရာကိုမင်းလိမ့်လို့ရမယ်များအောင်းမင်းနေလားမင်းငါအကြောင်းကိုပြလိုက်မယ်အဲ့ဒါမနောကခလေးမလေးကြားလားအဲ့ဒီထဲမှာစေတနာမပါဘူးလားပါတယ်အဲ့ဒီစေတနာအပေါင်းလားအနှုတ်လားအဲ့ဒါလို့ပြောနေတာဟုတ်ပြီလားမင်းကငါ့ကို မသိဘူးအောင်းမေလို့လာလိမ့်နေတယ်မင်းငါအเจ้าကိုသိအောင်ပြလိုက်မယ်ဆိုတာမနှောကံဖြစ်တော့ကလေးမလေးကမသိဘူးအဲ့တော့ဆေးသေးကိုယူပြီးတော့ပါဇက်ကပြောတော့မနှောကံပဲကြားလာဝစီကံပဲကြားလာကဲဝစီကံကချိုးချိုးသားသားပြောမယ်အော်မင်းမပြောက်သေးဘူးလားအော်မပြောက်သေးရင်ငါဒီတဲ့ကောင်းတဲ့ဆေးပေးလိုက်မယ်ဒီဆေးလေးကိုခိုက်ရင်မင်းလုံးကပျောက်သွားမယ်လို့ပြောတဲ့ဝစီကံကိုကလေးမလေးမကြားဘူးလားကြားလား เออจ้าแล้วจ้าคลีมาเลยมโนกังก็เลยดีเสียเสียยีงาปัดตาตีบ่ไม่อยากรู้อ้าวบ่รู้แล้วเฮ้ตัวแล้วมโนกังก็ยะขินเสียดองเปี่ยวนี่มาแล้วดีเสียส่วนปู่เปี่ยวมาเว้ยตัวแล้วมโนกังก็บ่รู้แล้วล่ะเอ้ลุกไปแล้วเสียเสียยีไปได้เสียอยู่ดล่ะไม่อยู่ล่ะอยู่เด้เออแล้วอยู่ล่ะก็บ่ค่ํามาล่ะค่ํามาล่ะค่ําพ่อว่าไม่ยุ่งดีล่ะยุ่งดีล่ะตูก็สกาเปล่าดอกยันๆเซ็งๆเปล่าดาชูๆตาๆเปล่าดล่ะ เออกรรมสกาပြောတာကိုကောက်မှလားမနှောကံကိုကောက်မှလားအဲ့ဒါလို့ပြောနေတာစေတနာကိုကံကောက်တယ်လို့ဘုရားကပြောနေတာမနှောကံကိုပဲအမှန်ယူရမှာတဲ့သဘောပေါက်ပြီเนาะဝစီကံကိုအမှန်ယူလို့မရဘူးတဲ့ဒီလောကမှာအဲ့လူမျိုးတွေမရှိကြရှိတာအဲရှိတယ်ကဲကောင်းပြီအဲ့ဒါနဲ့သူကယူသွားပြီးတော့ဩရခင်ဟာတော်မှပျောက်မှာတော့ဒါလည်းပျောက်မှာပဲဆိုယုံကြည်ပြီးခတ်လိုက်တော့လုံးဝကန်သွားတယ်ဟုတ်ပြီလားကဲအဲ့ဒီမှာဆေး
ရှိတာအခုနောက်ဆုံးသူကူးလိုက်တဲ့ဆေးချက်ကြောင့်ကောင်းသွားတာလားကန်းသွားတာလားကန်းသွားတယ်ဆိုတော့ကမ္မဆိုတဲ့တတ္တိမထွက်ဘူးလားထွက်လားအဲကမ္မတတ္တိကံစွမ်းအားထွက်သွားပြီအဲ့ဒါအပေါင်းလားအနှုတ်လားဩမိုင်းနပ်ဆွတ်သွားပြီတဲ့အာအကုသိုလ်အကုသိုလ်တစ်ခုပြုခဲ့ရင်တဲ့ဘုရားကအကျိုးရင်းလည်းရှိတယ်အကျိုးဆက်လည်းရှိတယ်တဲ့အကျိုးရင်းကတော့ငရဲကိုကြားတယ်ဟောအကျိုးရင်းကပဲကြားတော့ငရဲကိုကြားတယ်သူအကုသိုလ်ကံလိုက်ပေါ့နော်သက်ဆိုင်ရာငရဲဘုံကြားမြဲငရဲဘုံကလွတ်လာတော့အကျိုးဆက်ခံရတယ်တဲ့ဖြစ်တဲ့ဘဝမှာမျက်စိပြန်၍ကံပါတယ်တဲ့အဲ့ဒါကိုခင်ဗျားတို့ကဝစ်လိုက်တယ်လို့ပြောနေတာဖုန်းလားဟုတ်လားတော့ဝစ်လိုက်တာအဲ့ဒါမဟုတ်ဘူးဝစ်သုံးပါးနဲ့ဆိုင်တယ်နောက်ပိုင်းရှင်းပြမယ်တဲ့နော်စကလုံးကြီးရဲ့ရှုပ်ဖွေးမှုလေးတွေဒါကံကံကြီးအကျိုးနဲ့ပဲဆိုင်တယ်ဘာနဲ့ဆိုင်ကြတော့အဲကံကံကြီးအကျိုးနဲ့ပဲဆိုင်တယ်နော်မရဲမှခံရတယ်ထွက်လာတဲ့အခါကျတော့အကျိုးဆက်အနေနဲ့ဘာဖြစ်တော့ပြန်ပြီးတော့မျက်စိကမ်းနေတဲ့အဲ့ဒါလို့တိရစ္ဆာန်ဖြစ်ရင်လည်းကမ်းမယ်လူဖြစ်ရင်လည်းကမ်းမယ်အဲ့ဒါကြောင့်ငါဖျားထမလာပြီးတော့ညီကိုနှစ်ယောက်လူဖြစ်လာတယ်တဲ့ဟုတ်ပြီလားအဲ့ဒါလူဖြစ်လာတော့သူကနေပြီးတော့သာသနာ့ဘောင်ဝင်တယ်အဲ့တော့မျက်စိမကမ်းသေးဘူးသဘောပေါက်ပြီနော်သာသနာ့ဘောင်ဝင်လာတယ်ဝင်လာပြီးတော့သူတရားအားထုတ်ခြင်းနဲ့ဖျားတပြေတော့ချမ်းနဲ့ချမ်းသာပါတယ်သူတို့ကနော်အဲ့တော့သူဟာတွေကိုဆွတ်လို့ပြီးတော့ညီကိုတယောက်ကိုပေးလိုက်ပြီးသူတယောက်တည်းဒီသာသနာ့ဘောင်ဝင်တော့ကဲသာသနာ့ဘောင်ကိုကမ္မဋ္ဌာန်းထိုင်နေတယ်ဆိုတော့ဘုရားကဒီကမ္မဋ္ဌာန်းဒီကမ္မဋ္ဌာန်းကိုမင်းတရားအားထုတ်ပါလို့ပြောလိုက်တယ်ဟုတ်ပြီလားအားထုတ်တဲ့ညီကိုမပေးဘူးလားပေးလားအားထုတ်တဲ့ညီကိုပေးရ၌အရိယာဘုတ်၄မျိုးနဲ့အားထုတ်ရမယ်ဘာနဲ့အားထုတ်ရမလို့အဲအရိယာဘုတ်၄မျိုးကဘယ်တရုပ်ရှုအဲ့တဲ့ဟာကိုလျှောင်းတယ်လို့ခေါ်တယ်နော်လျှောင်းရင်းနဲ့မှတ်လို့ရတယ်နိုးရင်နဲ့ထိုင်မှတ်ပဲထိုင်လို့ဘိုင်းနဲ့ရပ်ပဲအဲနောက်ပြီးတော့သွားပြီဟုတ်ပြီလားအရိယာပုံကနေမျိုးရှိတော့အဲဆိုလာကဒီလိုတဲ့လူခန္ဓာကိုယ်ဆိုတာတဲ့အရိယာပုံမြတ်အောင်၄မျိုးမှပြောင်းလဲပြီးတော့အာထုရမယ်တဲ့ဘုရားကဟုတ်ပြီလားတခုတည်းမှသာဆွဲဆွဲမြဲမြဲအာထုရင်ခန္ဓာကိုယ်ကသဗ္ဗာယမဖြစ်နိုင်ခြင်းကြောင့်အရိယာပုံဘယ်နှမျိုးပြတ်ထန်းလို့၄မျိုးပြတ်ထန်းပါလေတဲ့ဘုရားကကဲကောင်းပြီတဲ့အဲ့ဒီသကုပါလမထေရဖြစ်မဲ့
ဆရာတော်ကြီးကမြတ်စွာဘုရားရဲ့ကမ္မထာန်ဤကိုယူသွားပြီးတော့တော်ရဲမှတရားအားထုတ်ဖို့စဉ်းစားတော့ကမ္မထာန်ကျောင်းလေးမှာဩအရိယဘုရား၄ပါးနဲ့အားထုတ်ရမှာသူကအဲ့ဒီအချိန်မှာအကျိုးဆက်အနေနဲ့အဲ့ဒီဘုရားမှာသူ့မျက်လုံးကန်းရတော့ဘာလို့လဲတော့သူကယဟန္တာလည်းဖြစ်မယ်လေဩနိဗ္ဗာန်မရောက်ပြီဆိုတာမပါဘူးလားပါလားဩအပရာပရိယဝိညာဉ်ကဘယ်ထိလိုက်မှာတော့နိဗ္ဗာန်မရောက်ပြီယဟန္တာဖြစ်ဦးမှာဟုတ်ပြီလားအဲ့တော့အဲ့ဒါပါနေတော့ယဟန္တာလည်းဖြစ်မဲ့ကံကပါနေတယ်သူကကံကနှစ်ခုပြိုင်နေတယ်ပါရမီကုသိုလ်ကဘာဖြစ်မှာတော့ယဟန္တာဖြစ်မဲ့အကုသိုလ်ကလည်းဘာလုပ်မှာတော့အဲ့တော့ကံစွမ်းအားနှစ်ခုကပြိုင်သူဝင်လာတယ်စွမ်းအားဘယ်နှစ်ခုတော့နှစ်ခုကံမဲ့စွမ်းအားလည်းပါတယ်အရိယာဖြစ်မဲ့ကုသိုလ်လည်းအဲ့ဒါစွမ်းအားကြီးပဲသဘောပေါက်ပြီနော်အေးအဲ့တော့ဗျိုင်းသူဝင်လာတဲ့အခါကျတော့ကမ်းရမဲ့ကံစွမ်းအားကလည်းသူ့ကိုမအုပ်ချုပ်ဘူးလားအုပ်ချုပ်လားအဲ့ဒါလိုပြောတာတဲ့စွမ်းအားတို့အုပ်ချုပ်တယ်ဆိုတာဟာမမြင်ရဘူးတဲ့လူတွေကသဘောမပေါက်လို့လားသဘောပေါက်ပြီနော်သူကအုပ်ချုပ်ထားတဲ့အခါကျတော့သူစတင်ပြီးရွေးလိုက်တယ်အာရွေးလိုက်တဲ့အခါကျတော့မှအာသူကတခါတည်းအော်လျှောင်းနေဆိုတာအိတ်တာဆိုတာအိတ်တဲ့အရိယာပုဂ္ဂိုလ်ဖယ်လိုက်တယ်ဟုတ်ပြီလားအိတ်တဲ့အရိယာပုဂ္ဂိုလ်ဖယ်လိုက်တဲ့အခါကျတော့မအိတ်တော့ဘူးသွားဩသုံးခုနဲ့ပဲအာထုတ်မယ်ဘယ်တစ်ခုပဲနဲ့အာထုတ်မယ်သုံးခုနဲ့ပဲအာထုတ်မယ်ထိုင်မယ်ရမယ်သွားမယ်ထိုင်ရင်းနဲ့ငိုက်ရှင်နဲ့ငိုက်ဖို့တဲ့သူပါသူပေါ်ပြီလားဟုတ်လားအရိယာပုဂ္ဂိုလ်တစ်ခုကိုမပယ်လိုက်ဘူးလားပယ်လိုက်တာသူကသူပယ်လိုက်တာပြင်းပြင်းထန်ထန်အာထုတ်ချင်တယ်သူ့ဆန္ဒနဲ့အဲ့ဒါလို့မအိတ်တော့အခါမျက်လုံးကိုအမြဲတမ်းအသုံးပြုအားဆိုင်ရတော့မျက်ရည်ပူကြီးလာတယ်။ဟောမျက်ရည်ပူကြတယ်ဆိုတော့အဲ့ဒီမျက်လုံးရဲ့စွမ်းအားဟာအည်သွေးတက်လာတာညံ့လာတာ။ညံ့လာပြီဆိုကောင်းဖို့ပဲသွားမှလားကမ်းမဲ့ပဲသွားမှလား။ဟောကံရဲ့ဆိုင်ကျင်မှုသဘောပေါက်ပြီနော်။သူကိုယ်တိုင်ကိုရွေးလိုက်တာကွာဘာလို့တာတော့မအိပ်ဘူး။ဟုတ်ပြီလား။မအိပ်တဲ့အတွက်ကြောင့်မျက်ရည်ပူကြီးမကြောက်လားကြလား။ဒါပါလေတဲ့။အေးအဲ့ဒါလို့ကြလာတဲ့အချိန်မှပဲအဲ့ဒီမှာလဲဆေးဆရာတယောက်ကတိတော့ជីညိုတယ်ဒီယဟန်ကြီးကိုជីညိုတော့သူပေါ်တဲ့ဆေးကိုလာကတ်တယ်တပည့်တော်ဆေးလေးပေးမယ်အရှင်ဘုရားအဲ့ဒီဆေးကိုထည့်ပါသူပေါ်တဲ့ဆေးကမျက်လုံးထဲကိုထည့်ရတာမဟုတ်နှာခေါင်းထဲကိုထည့်ရဟုတ်ပြီလားနှာခေါင်းထဲကိုထည့်လို့ချင်းမျက်လုံးကကောင်းသွားမယ်လို့ပေးခဲ့အဲ့တော့ဆေးဆရာကြီးပြန်သွားတော့ထိုင်ရက်နဲ့ဩဆေးလေးထည့်ဦးမယ်ဆိုတော့ထိုင်ရက်နဲ့နှာခေါင်းထဲကိုဆေးထည့်ရင်ဝင်မလားဘယ်လိုထည့်ရမှာတော့အေးရမှာဟုတ်ပြီသူကမအိပ်ဘူးလို့အဋ္ဌံပြထားတယ်ဟုတ်ဘူးလားဟုတ်လားအဲ့တော့ဒါပေမဲ့ဆေးထဲမယ်ဆိုရင်လည်းဒီအဋ္ဌံကိုပြင်ပြီးတော့ရမယ်ဆိုရင်လည်းရပါလေတဲ့သို့တော့သူဆန္ဒကွာမပြင်ကျင်တော့ဘူးဟုတ်ပြီလားအဲ့ဒါကြောင့်မဝင်ကျင်လဲနေဆိုတော့ထဲ့တော့ဝင်သေးလားမဝင်တော့ဘူးမဝင်တော့ပျောက်ပလားဆေးဆရာကြီးကနောင်နေ့လာကြည့်တယ်မျက်ရည်ပူတွေကျနေတော့ဟာဒီရခိုင်ကြီးငါဆေးမှထည့်ရလားဆိုပြီးမသင်္ကာလို့เจ้าကိုแน่ကြည့်တော့เจ้ามาไอ้เสียกระเทิงไม่ရှိဘူးเนี่ยตัวเผยท้าไล่ตาโอ้หุบล่ะเออมาตูละตบออกตัวละตูไม่ไอ้มินนี่เตียอ้าทุบนี่ล่ะเออถ้าสมมุติว่าเปี่ยวมาเนี่ยไม่รู้งาซี้หมดเลยไม่แท้มาတော့งาแล้วนอกถ้าปี้เสียไม่รู้တော့ဘူးဆိုပြီးတော့ไอ้ซี้เสียก็เลยถั่วตัวเลยหุบล่ะดันเนี่ยไอ้นี่ยะคันนี่ก็เลยไปปิ๊งๆทันๆอ้าทุบยินเนี่ยမျက်လုံးလဲกวยတယ်ยะหันน่ะလဲผิดตาใหญ่ดูတယ်เนาะကိုင်းလေကိုင်းတယ်ရဟန္တာလည်းဖြစ်တယ်သူကံစွားနှစ်ခုတုံးပြိုင်ပြီးတော့မိုးဦးလားဝင်လားအဲဝင်လိုက်တာသဘောပေါက်ပြီเนาะအေးအဲ့ဒါဟာကံစွားအုပ်ချုပ်သလားမအုပ်ချုပ်ဘူးလားအဲကိုင်းတဲ့ဘက်ကအဆိုးဘက်ကအုပ်ချုပ်ရင်လည်းပဲကိုရွေးတဲ့နိုင်စင်ကအဆိုးနဲ့ညီတဲ့ဘက်ကိုမရောက်တာဘူးလားရောက်တာလားရောက်တတ်တယ်ပြောတာဒါပြောတာအကယ်၍သူကအရိယာပုတ်၄မျိုးနဲ့လို့တော့မကမ်းဘူးလားဆိုတော့ကမ်းပါပါတဲ့နေ့နေ့ကမ်းပါတယ်မြန်မြန်ကားမှာပဲกว่าပဲသဘောပေါက်ပြီเนาะဒါကတော့သူကံရဲ့ဆိုင်ကျန်ဝင်ဒီလိုပဲတဲ့ဒီဟာနဲ့သဘောချင်းတူတာလေးတွေကိုခင်ဗျားတို့လုပ်ငန်းမှာနမူနာယူလို့ရတယ်ဟုတ်ပြီလားကို့မှာအကုသိုလ်ကံတွေတိတ်ကြီးလာတော့အခါမှာတခါတည်းညရင်ကိုကစီးပွားရေးတွေလုပ်တယ်လုပ်တဲ့အခါမှာကို့လုပ်ငန်းမှာအဆင့်ဆင့်မန်နေဂျာတို့ဖိုးမင်းတို့မထားဘူးလားထားလားထားတယ်ကို့ရဲ့မန်နေဂျာကို့ရဲ့လူယုံကိုကထားတယ်အဲ့ဒီအချိန်မှာကိုယ့်ရဲ့အပေါင်းအသင်းတွေကကိုယ့်ကိုလာပြောတယ်အကောင့်မင်းမန်နေဂျာကိုတိတ်ဆိတ်ချမနေနဲ့ငါတို့တိတိတော့ဒီကောင်ကတိတ်မဟုတ်ဘူးလာပြောတယ်ဒါပေမဲ့အဲ့လုပ်ငန်းရှင်မှာအဲ့ဒီအချိန်တုန်းကသူ့ကိုအကျိုးပေးရမယ်အကုသိုလ်ကကြီးနေတော့သူများပြောတာကိုဘယ်တော့မှမယုံဘူးလူတွေမှာစမ်းချက်တတ်တယ်သဘောပေါက်ပြီနော်ဟိုကထားခါထားခါပြောပါများရင်နောက်ဆုံးဘယ်လောက်ထိပဲသူပြောတော့ဟဲ့ကောင်ဒီကောင်ကသူများသာလှုပ်ချင်တော့ငါ့ကိုဘယ်တော့မှလှုပ်မဲ့ကောင်
ဘုံဘူးလို့လည်းညင်းပါလိုက်ပဲတဲ့အဲ့ဒါသူ့ကိုအုပ်ချုပ်နေတဲ့ကန်စွမ်းအားကြောင့်ပါပဲသူကဆိုးကျိုးပေးခံတော့မှာမဟုတ်လားဟုတ်လားအေးအဲ့လိုနဲ့ပဲအချိန်တန်တော့အဲ့ဒီမန်နေဂျာဘုံနာတို့ပျောက်တာတို့ပေါ်တော့မှာဒီတကယ်ချင်းဟာမင်းပြောတာစောစောကငါနားထောင်လိုက်ရင်ကောင်းသားဆိုတာမဖြစ်ဘူးလားဖြစ်လား ไอ้ดาดิฮะกันเนี่ยใส่มาเลยเนาะกันเนี่ยสร้างเจ็บหมู่ดิฮะลาบีสุอย่างไอ้เดี๋ยวโหลผิดตัดไปเด้ไอ้เดี๋ยวโหลเว้ยดีกะนี่ไอ้ดิกันเนี่ยปัดตะหลุนี่สิทธิ์ဝင်ซ้าป่วยนี่นอกตะคู่ถ้าเปล่าเม้เด้กูเตียตินั้นนี่ธรรมไม่ชูโหลกูตัดนี่ดาวิปัตตนาตินั้นขอเลยบาตินั้นเนาะเอวิปัตตนาตินั้นอะกูตะชั่วจรมะๆกะดีโหลวิปัตตนาตินั้นนี่ตัดเสียหลูบ่าวู တရားအားထုတ်ဖို့ရိုးရိုးပဲဘယ်စခန်းမဲ့သွားလိုက်သွားလိုက်ရတယ်လို့ပြောပါတယ်ဒါလည်းမရဘူးပုံကိုရပါတယ်တဘောပေါက်ပြီနော်သင်မှုပြီးတော့အားထုတ်တာနဲ့မသင်မဲအားထုတ်တာနဲ့ကြတော့မကွာဘူးလားကွာလားဒါတော့ကွာသွားမယ်တဲ့ဒီသဘောလေးတွေအဲ့တော့တချို့ကနေပြီးတော့ဒီနေ့ကမ္မထံလောကမှာပြောထားပါတယ်ကျွန်တော်တို့တချိန်ကဆိုရင်ရဟန္တာလို့ကြိုကြားနေခဲ့တဲ့ဆွန်းလွန်းဆရာတော်ဘုရားကြီးမရှိဘူးလားရှိလားဟ
sa na mu ba bu yahan da daw phit de da be tu le tin da ya ma lu bu lo kaot che so yin ma de lu mat tha lai ba thobaw paw bi da a da di ga be lu thong da ma le so ro de so lo sia ro phya yi ya yahan na phit phu di bwa ma nau song bwa lo pisi ma bu ga lo kho de tu a di bwa ma yahan na phit ya me parami swa pa bi da de da ga ku so be ga a kaung so a shei kaung ni သောသောသူမှာအကုသိုလ်ကလည်းပါလာတယ်တဲ့အဲ့ဒါကသူမှာသဘောမပေါက်ဘူးတဲ့အကုသိုလ်ဆိုတာပါလေတဲ့ပညာသင်ခွင့်မရတဲ့အကံပြောင်းနေကြမထူဘူးဟုတ်တခြားရှိုးတွေကပညာသင်ခွင့်ရတယ်တချို့ကပညာသင်ခွင့်မရဘူးဆိုအဲ့ဒါကံနဲ့ဆိုင်တဲ့သဘောပေါက်ပြီနော်အဲ့ဒါကြောင့်မလို့ဆရာတော်ကြီးကအဲ့ဒါလိုဘိတ္တကတော်တို့တော့သင်ခွင့်တော့မရရှာဘူးပေါ့တဲ့အဲ့ဒါသူကံပါတဲ့သို့သောဒီဘုရားမတိုင်ဘဝ
ဘူးတရားလေအာထုတ်ထားတဲ့စွမ်းအားတွေမရှိတာရှိတာအဲ့ဒါတွေအားလုံးကိုပါရမီကုသိုလ်လို့ခေါ်တယ်ဘာလို့ခေါ်တာတော့အဲ့ဒီနောက်ခံကြီးသူ့မှာရှိနေတယ်မြင်မို့ကအဲ့ဒီနောက်ခံအားကောင်းနေတော့သူများဖွဲ့လေဝင်လေလေးကိုဘယ်လိုအားထုတ်တယ်လို့မေးလိုက်တယ်သူ့ညာကဒိုင်းနဲ့ဆိုပွင့်သွားတာသဘောပါလားမသိဘူးသူ့နောက်ခံပါရမီကရှိနေလို့အဲ့ဒါလို့ပွင့်သွားတာအဲ့ဒါကလူတသားမှတယောက်မရှိဘူးတဲ့သဘောပေါက်ပြီနော်အဲ့ဒါကြောင့်မလို့တခါလဲဆရာတော်ဖေကြီးကကျူးတူးကျူးတူးဖြစ်ပြီးတော့တကယ်ရဟန္တာဖြစ်တဲ့အဖြစ်သူတို့စာပေအရဆိုရင်ပဋိသင်္မိတာပတ္တလို့ခေါ်တယ်နော်ဒီဘိတ္တကတော်တွေကဖတ်နိုင်တဲ့အချိန်ရသွားတယ်ဆရာတော်ဖေကြီးကမ္မဝါဒီဖတ်တယ်ဗာဒီဖတ်တယ်ဆိုတာပါလာတယ်နောက်ပိုင်းစာမသင်္မိတာတွေကဘယ်လိုတက်လဲဟုတ်ပြီလားအလိုလိုမတက်ဘူးလားတက်လားအေးအဲ့ဒီညံနဲ့ရဟန္တာဖြစ်သွားတာဟုတ်ပြီလားအဲ့ဒီလူခါမျိုးကိုခိုင်းတိုင်းပြီးတော့ခမားတို့ကစာသင်စရာမလိုဘူးဆိုရင်မှားပါလိမ့်မယ်သဘောပေါက်ပြီလားကို့ပါရမီကဘယ်လောက်ရှိတယ်လို့ကိုကမသိပဲနဲ့ပုံလားဟုတ်လားအေးအဲ့ဒါကြောင့်မလို့တဲ့တကယ်တော့ဘုရားကပြတ်ထန်းထားတာကပရိယတ္တိကြီးရေတောက်ပြီလို့ပြောတယ်ဘာလို့ခေါ်တာလဲစာသင်ရမယ်သူကပြောတာစာပရိယတ္တိကိုယ်ရင်ပရိပတ်တိကိုယ်မယ်လို့ပြောပြီးပြီသဘောပေါက်ပြီနော်ပရိယတ္တိကခိုင်တိုင်းဖြစ်တဲ့အတွက်သံဃာတော်တွေကတော့ဆင်ခဲတင်ခွင့်ရတယ်ကျွန်တော်တို့လည်းမရဘူးကျွန်တော်တို့ကအိမ်တော်နဲ့နေတော့ဒီအခွင့်အရေးရလားမရပါဘူးတဲ့အဲ့ဒီအခွင့်အရေးကိုကျွန်တော်တို့ကဒီကွက်လက်ကလေးကိုဖြည့်လိုက်တာဖြည့်လိုက်တော့လူပုဂ္ဂိုလ်များဆိုင်ရာပရိယတ္တိလို့ရသွားတော့ဒါလေးကိုအခြေခံပြီးအားထုတ်မယ်ဆိုရင်မလွယ်ဘူးလားလွယ်လားလွယ်သွားမှာပါတဲ့เนาะကဲအခုကျွန်တော်တို့တင်ပြခဲ့တဲ့ဟာတွေကတော့ကံစွမ်းအားတွေပဲတဲ့ဘာစွမ်းအားတွေတော့အေးကမသတ္တိတရားကိုလှုပ်ထားရင်ကိုနောက်ကိုမလိုက်ဘူးလားလိုက်လားလိုက်နိုင်ပြီကောင်းတာလည်းလိုက်မယ်ဆိုးတာလည်းလိုက်မယ်နော်အဲ့ဒီခါဒီကိုမြင်ဖို့သိခဲ့တယ်တဲ့အဲ့ဒါကံကံရဲ့အကျိုးပဲတဲ့အဲ့ဒီကံကံရဲ့အကျိုးကိုမမြင်တိုင်းရင်ဘာဖြစ်မှလဲတဲ့မိကုန်တစ်ခုရှိတယ်ဟုတ်ပြီလားကံကံရဲ့အကျိုးကိုလက်မခံသောသူများသည်တဲ့ဖန်ဆင်းရှင်အောက်ကိုရောက်သွားပါတယ်မဟုတ်ဘူးလားဟုတ်လားအကံကံကြီးလက်မခံရင်ဘသူအပြောက်တာတော့အဲသူတို့ဘဝကိုဖန်ဆင်းခြင်းကဖန်ဆင်းတယ်လို့ပြောတယ်အခုဖះပြောတာကဖန်ဆင်းခြင်းဖန်ဆင်းတာလားကိုယ်ကံကပဲကိုယ်ဘဝကိုဖန်ဆင်းနေတာအဲဒါလို့ပြောနေတာတဲ့ဖះကအဲ့လိုကံကံကြီးအကျိုးကိုဖះကရှင်းလင်းစွာသိလို့ဗုဒ္ဓခေါ်တဲ့သိသူဆိုတဲ့ဂုံတူးကိုအမိမခံဘူးလားခံလား
ခံရတာเนาะအဲ့ဒါလို့တဲ့တောင်းပြီးတဲ့အဲ့ဒီစွမ်းအားလေးတွေအကြောင်းကိုဆက်ပြီးတော့ပြောဦးမယ်တဲ့ကဲကျွန်တော်တို့နေထိုင်တဲ့ကဘာကြီးမရှိဘူးလားရှိလားအဲ့ဒီကဘာလုံးကြီးကယက်နေတာလားလဲနေတာလားအလဲနေတာအရှိအအနောက်ကမလဲဘူးလားလဲတာအေးအဲ့ဒါလို့လဲနေတယ်ကဲကဘာကြီးလဲတာဟာမိုင်းတစ်ထောင်နှုန်းလဲတယ်ဘယ်လောက်လဲတော့တနာကြီးတနာကြီးတော့ပါတာဝါပြောရင်တနာကြီးကိုဘယ်လောက်လဲတော့မိုင်းတစ်ထောင်နှုန်းလဲနေတာဟုတ်ပြီလားမိုင်းတစ်ထောင်နှုန်းလဲနေတော့ကျွန်တော်တို့ဒီရွှေတောင်မြို့ဟာအိန္ဒိယပြည်မှာရှိတာလားမြန်မာပြည်မှာရှိတာလားအဲမြန်မာပြည်မှာရှိတာတဲ့เนาะဒီမြန်မာနိုင်ငံလေးကအာကာသတွေကျင်ငြိမ့်နေမှာလားရွေ့နေမှာလားကျွန်တော်တို့တရားပွဲတပွဲပြီးတိုင်းပြီးတိုင်းမြန်မာပြည်ကမိုင်းဘယ်လောက်ရွေ့သွားမှာလဲတထောင်ရွေ့သွားပြီပြီဒါပေမဲ့ခင်ဗျားတို့ရွေ့တယ်လို့ထင်လားအေးမျက်စိအမြင်နဲ့ဉာဏ်အမြင်အဲ့ဒါလို့ 꽈တယ်တဲ့ဘုရားကသဘောပေါက်ပြီနော်မျက်စိအမြင်ကတော့ရွေ့တယ်လို့ထင်တာငြိမ့်တယ်လို့ထင်တာငြိမ့်တယ်လို့ထင်တယ်တဘာဝပညာရှင်တွေတွေ့နေတာငြိမ့်မနေဘူးတဲ့ဘလောက်နဲ့လဲနေတာတော့မိုင်းတထောင်နဲ့တရားပွဲမှာနှစ်နာရီကြာရင်ခင်ဗျားတို့ရဲ့ဇယက်ကြီးဟာအာကာသအကျဉ်းမိုင်းနှစ်ထောင်ရွေ့သွားပြီဒါကြောင့်မလို့ဘယ်ဟာမှမမြဲဘူးလို့ဘုရားကြီးပြောတယ်မမြဲခြင်းကြီးဖြစ်ပြီးပြည့်ခြင်းလည်းမမြဲခြင်းနေရာဌာနအတ္တိရမရှိခြင်းလည်းမမြဲခြင်းမှာအဲ displacement လို့ခေါ်တယ်เนาะအဲ့ဒါလို့ရွှေ့ပြောင်းနေတယ်တဲ့ဘုရားကသူရှင်းပြတယ်ကဲအဲ့ဒါလို့အရှိအနောက်လဲနေယုံနေမဟုတ်ဘူးတဲ့ तू ကငြိမ်မနေဘဲနဲ့အဲ့အလုံးကြီးကအာကာသထဲမှာနေကိုမပတ်ဘူးလားပတ်လားအဲ့နေကိုပတ်ပြေးနေတာက6,000 မိုင်းတဲ့ဘယ်လောက်နဲ့ပတ်ပြေးတာတော့ကဲနေကိုပတ်တာကကနင်းနေလေးလားအများကြီးလားအဲ့အများကြီး6,600เนาะဒါကနေဆိုကြစို့တဲ့ဒါကနေဒါကကဘာလေးဟုတ်ပြီကဘာလေးကအကြီးလားသေးသေးလေးလားအဲဒီလိုပတ်နေတာဟလာအရှိတောင်ကမိုင်းတစ်ထောင်ဒီလိုသွားနေတာ6,000မိုင်းနဲ့သွားနေတာရွေ့နေတာတဲ့အဲ့ဒါလို့ရွေ့နေတဲ့အခါမှာဒီကဘာလုံးကြီးမှာကြည့်ရင်မြေတွေရောရေတွေရောမရှိဘူးလားရှိတာရေက80ရာခိုင်နှုန်းရှိတယ်ဟုတ်ပြီလားမြေက30ရာခိုင်နှုန်းခံပဲရှိတယ်တဲ့ကဲအဲ့ဒီပြဿနာလေးကိုဘုရားရှင်နဲ့ညီတော်အာနန္ဒာကဒီနေ့သိပ္ပံပညာတွေကိုလူတွေသိအောင်ဘယ်လိုဖော်ထုတ်တဲ့ဆိုတာပြောကြမယ်နော်ညီတော်အနန္ဒာရဲ့ကျေးဇူးတွေအများကြီးရှိတယ်တဲ့ဘုရားကမေးတယ်ညီတော်အနန္ဒာအိန္ဒိယပြည်မှာမတက်ရတယ်ဗမာပြည်လားအိန္ဒိယပြည်လားအိန္ဒိယပြည်မှာမတက်ရတယ်တော့ရှင်ဘုရားတဲ့တပြည့်တော်ရက်နေတဲ့မြေကြီးအောက်မှာဘာရှိလဲဘုရားအမသူကမေးတယ်ဘုရားကဖြေလိုက်တယ်မသိလို့လားသိလို့လားဗုဒ္ဓဆိုတာသိသူလားမသိသူလားအဲ့လိုပြောနေလားဟုတ်ပြီလားအဲ့တော့တဲ့ဒီမြေကြီးအောက်မှာရေဒီရှိတယ်ဘာတွေရှိတော့ဒီကအိန္ဒိယပြည်เนาะအိန္ဒိယပြည်ကနေဒီဘက်လွတ်လာရင်ဒီဘက်ဟောဒီနေရာမှာပစိဖိတ်သမုဒ္ဒရာကြီးရှိတယ်တောက်လျှောက်ထိုးပေါက်လာရင်သဘောပေါက်ပြီเนาะအဲ့ဒါဒီအားလုံးကိုဘုရားမသိဘူးလားသိတာဘုရားကပါတယ်အမေရိကန်မှာကြောင်းတက်လို့ဘွဲရတာအဲ့ဒီတော့မှအမေရိကန်မှာဒီပညာတွေချီကိုမရှိသေးဘူးတဲ့ကဘာကြီးမှာသဘောပေါက်ပြီเนาะဒီတော့ဘုရားသူရှင်းပြလိုက်တယ်မြေကြီးအောက်မှာဘာရှိတော့အဲဒါမဲ့အာနန္ဒာမကြည်နာဘူးထပ်ပြီးတယ်အရှင်ဘုရားရဲ့ရေအောက်မှာဘာရှိလဲရေအောက်မှာလေတုရှိတယ်ဟောအခုသိပ္ပံပညာရှင်နဲ့တွေ့ပြလိုက်တယ်ဟောဒီကဘာကြီးကိုလေတုခြုံလွှမ်းထားတာဟာကဘာမြေကြီးကနေအထက်မိုင်900ထိတကယ်ကြည့်ပါဦးဘုရားပြောတာဒီမှားနေတာဒါမှားနေတာမှန်နေတာဘုရားဘယ်မှမကြောင်းတက်တာမဟုတ်ဘူးဟုတ်ပြီလားတပ်ပြီးညွတ်ညံဆိုတာတလောကလုံးကိုငါဘုရားသိတယ်ဆိုတာဒီအကြောင်းအရာတွေကတက်သိခံစလားမခံဘူးလားခံတယ်အဲ့တိုင်းပြောလိုက်တာဘုရားကလေတုရှိတယ်ကွာပြောတော့အခုလေ့လာလိုက်တော့လေတုကမိုင်900ဖုံးလွှမ်းထားတယ်အမကြီးတပ်ဘူးဆက်ပြီးတယ်လေတုအောက်မှာဘာရှိလဲတဲ့အာကာသပဲဟောမမှန်ဘူးလားမှန်လားဒီဆိုကဘာလုံးကြီးကအာကာသထဲမှာမပြေဘူးလားပြေးလားOkay အဲ့ဒီလိုပြေးတဲ့အခါမှာမိုင်ဘယ်လောက်နဲ့ပြေးတာလဲ6,000နဲ့ပြေးနေတော့ဒီမှာရှိတဲ့လေလဲလေနေတော့အဲ့ဒီရေတွေအာကာသတွေကိုလွင့်ကြတာဟာအအောင်မကောင်းလားကောင်းလားပြေးနေတဲ့အချိန်မှာဖုံးထားနေတဲ့လေတုကရောဘာလို့ကွာမကြတာအဲ့ဒီကဘာနဲ့ကပ်ပြီးတော့ပါသွားတယ်အဲ့ဒီလေတုကလည်းဟုတ်ပြီလားလေတုကလည်းကဘာနဲ့ပတ်နေတဲ့ရေတွေအားလည်းတစ်ဖက်မှာအောက်ကိုလွင့်မကြဘူးအဲ့ဒါလို့သွားနေတာအာကာသထဲမှာတွေ့ရမယ့်အလုံးကြီးဘာနဲ့မှချိတ်ချတာမဟုတ်ဘူးတကယ်တော့သဘောပေါက်ပြီနော်
ကဲအဲ့ဒါလို့သွားနေတဲ့အခါကျတော့သိမ့်မပညာရှင်တွေကသူတို့စဉ်းစားတယ်နော်ဒီနေ့ဒီကဘာကြီးကိုသူတို့စဉ်းစားလိုက်တဲ့အခါကျတော့ကဲအခုကျွန်တော်တို့ကဒါကဘာလုံးကိုဥပမာလေးဆွဲလိုက်တာနော်ဒါကဘာလုံးကြီးနော်ကဘာလုံးကြီးဒါမြောက်ဝင်ရိုးဆိုတောင်ဝင်ရိုးဆိုအီကွေတာနဲ့မရှိတာရှိလားအဲ့ဒီအလုံးကြီးပြေးနေတာရေတွေဘာတွေကလွတ်မကြတာဟာဘာကြောင့်လဲဆိုတော့တဲ့ဒရက်ဖြူဒီမှာဆွဲအားရှိတယ်ဆိုတဲ့ဟာကိုရှာဖွေတွေ့သွားတယ်တဲ့ဒီဒရက်ထုကသူ့ပတ်ဝန်းကျင်ကပစ္စည်းတွေကိုဆွဲပြီးတော့ဗဟိုချက်ကိုဆွဲတဲ့ဆွဲအားရှိတယ်။ဘာဆွဲအားလို့ကဘာဆွဲအား gravitational force ဆိုပြီးတော့ science မှာသုံးတယ်။ဟုတ်ပြီနော်။အဲ့ဒါကိုဘာသာပြန်ထားတာကဘာဆွဲအားဟုတ်ပြီလား။အဲ့ဒီကဘာဆွဲအားကဒီပတ်ဝန်းကျင်မှာရှိနေပေနဲ့မြင်ရလား။ဩော်အဲ့လိုပြောတာတဲ့။ကဘာဆွဲအားကြောင့်ရေတွေကလည်းကပ်နေတယ်။ဘယ်သူတွေကလည်းကပ်နေတော့လေတုကလည်းအဲကပ်နေတယ်တဲ့သူတို့ကတက်တက်ပြလိုက်တယ်အဲ့ဒါကိုတက်တက်ပြဖို့ဒီကမ္ဘာမြေကြီးပေါ်မှာရှိတဲ့ဝိထုပစ္စည်းတွေကိုမြေကြီးပေါ်ကနေကောင်းငင်ပေါ်ကိုပြစ်တင်နိုင်ဘယ်ကိုပြန်ကြတော့မြေကြီးပေါ်ပြန်ကြတာဟာဒါဟာဆွဲအားကြောင့်ပဲလို့သူတို့ကတက်တက်ပြလိုက်တော့ဒီလိုဆိုရင်ဒီကမ္ဘာကြီးမှာမမြင်ရသောဆွဲအားကမ္ဘာပတ်ဝန်းကျင်မှာမရှိလားရှိတာအဲ့ဒါလို့ဆွဲအားဟာကဘာကြီးသွားတဲ့နေရာမှာလိုက်ပါအုပ်ချုပ်နေသလိုခမားတို့ခန္ဓာရဲ့ပတ်ဝန်းကျင်မှာတန်ဆွမ်းအားကြီးမရှိလားရှိတာခမားတို့သွားတဲ့နောက်ကိုလိုက်ပြီးမအုပ်ချုပ်ဘူးလားအုပ်ချုပ်လားအဲ့ဒါလို့ပြောနေတာတဲ့တဘာဝတရားတွေကတခြားစီပုတ်ဘူးတဲ့အတူတူပဲတဲ့သဘောပေါက်ပြီနော်ဒီသဘောတွေကိုခိုင်းနိုင်မသိရင်ဘသူကအုပ်ချုပ်နေတဲ့ကိုယ်ကံကိုဆိုတာမသိဘူးတဲ့ကိုယ်ထုတ်တဲ့ကံဆွမ်းကကိုယ့်ကိုပြန်ပြီးတော့အုပ်ချုပ်နေတယ်သဘောပေါက်ပြီနော်ကိုသွားတဲ့နောက်မှာဒီဆွဲအားကြီးမပါဘူးလားပါလားပါနေတယ်ဒါတွေကဒီနေ့သိပ္ပံနဲ့တွေ့ချင်တယ်နားလေလာတယ်တဲ့ကဲနောက်တစ်ခုသူကထပ်ပြောတယ်တဲ့ခင်ဗျားတို့အခုသုံးနေတဲ့တန်လိုက်တုံးနေမရှိလားရှိလားအဲတန်လိုက်တုံးနေတဲ့မှာတောင်နဲ့မြဝင်ရုံးစွန်းရှိတယ်အဲ့ထက်မှာတန်လိုက်ဆွမ်းအားရှိတယ်ဆိုတော့သိရင်တန်ချောင်းလေးတွေလာချရင်မကတ်ဘူးလားကတ်လားဩကတ်တယ်အဲ့တော့ဒီမှာဆွဲအားမရှိလားရှိလားအဲ့ဆွဲအားကသူ့ပတ်ဝန်းကျင်မှာအနည်းများလိုက်ဝိုင်းမနေဘူးလားအဲကျောင်းမှသင်ရတယ်အဲ့ဒါကို magnetic field လို့သုံးလားသုံးလားတန်လိုက်ဆက်ကွင်းဟာဒီတန်တုံးဘေးမှာမရှိလားရှိတာမြင်ရလားမမြင်ရဘူးတန်ကျောင်းလေးရှိတယ်မှာဆွဲပြီးတော့မကတ်ဘူးလားကတ်လားဒီလိုပဲခမားတို့ကန်ဆွမ်းအားရှိတယ်လို့ဆွဲအားတွေမတူလားတူလားအဲ့ဒီတန်တုံးလေးဟာဒီနေရာမှာထားပြီးတော့တခြားနေရာယူသွားရင်ရောအဲ့ဒီတန်လိုက်ဆွဲအားတွေကအဲ့ဒီနေရာမှာကွာကနာကတ်ပါလားလားအပါလာတယ်သဘောပေါက်ပြီနော်အဲ့ဒါလိုပဲတဲ့အခုဖြစ်နေတဲ့ခင်ဗျားတို့ကန်ဆွမ်းအားဟာခင်ဗျားတို့သွားရနောက်မှာကတ်ပြီးတော့လိုက်ဒီတယ်ဒါကခင်နဲ့ပြောတာတဲ့ဖျားခင်မှာကတော့အဲ့ဒါလိုမပြောဘူးတဲ့အဲ့ဒီတုန်းကလျှက်စစ်လည်းမရှိသေးဘူးတဲ့တန်လိုက်လည်းမရှိသေးဘူးတဲ့ဟုတ်ပြီလားအဲ့ဒီခါကျရင်ဖျားကအရသားတွေနားလည်အောင်တရားမဟုတ်လားဟောလားအဲအရာသုံးပစ္စည်းတွေနဲ့ပဲဖျားကသူ့ဒေသနာမှာဟောခဲ့တာအဲ့ဒီလူတွေလွယ်လွယ်နဲ့တရားရတယ်အဲ့ဒါသူတို့ရဲ့ပါရမီဓာတ်ခံကြောင်းပဲဟုတ်ပြီလားအဲ့တော့မှသူတို့ခင်မှာရှိတော့မော်တော်ကားမရှိဘူးနွားလဲပဲရှိဘာရှိတော့နွားလဲမှာဘိန်းတစ်ဘိန်းလားဘိန်းတစ်ဘိန်းလားနှစ်ဘိန်းဆိုရင်နွားတစ်ကောင်ဆွဲသလားနှစ်ကောင်ဆွဲသလားနှစ်ကောင်ဆွဲဘဲဘဲဘိန်းဘဲဘဲနွားညာဘဲဘိန်းညာဘဲနွားအဲ့ဒါကိုဥပမာပေးပြီးတော့အကုသူဆွမ်းအားကိုဘုရားကအဲ့ဒီခေတ်လူတွေအောင်နားလည်အောင်ဟောတာတဲ့မင်းလှုပ်ထားတဲ့အကုသူဟာကွာတဲ့ရှိရဘဲဘဲနွားကရှိရမသွားလို့သွားလားဘဲဘဲဘိန်းကသူ့ခြေအားကိုလိုက်မနေဘူးလားညာဘဲနွားရောရှိရမသွားဘူးလားညာဘဲဘိန်းကသူ့ခြေအားကိုမနေဘူးလားအဲ့ဒါလိုပဲတဲ့နွားခြေအားနောက်ကိုလှဲဘိန်းနင်းသလိုမင်းလှုပ်တဲ့အကုသူကမင်းကိုပြန်ပြီးတော့လိုက်ပြီးတော့သိုးချိုးပေးလိုက်မယ်အဲ့ဒါဘုရားဟောခဲ့တဲ့ဥပမာဟုတ်ပြီလားအဲ့ဒီကလှေခစ်လှေခစ်ကဟုတ်ကဲ့လားဒီနေ့ကျတော့သိပ္ပံဖြစ်ဆိုတော့စွမ်းအားတို့ဘာလို့ပါမလာဘူးလားပါတော့ကြောင်းနေမှာမသိအောင်လက်သင်ရလားအဲသင်ရတော့ကျွန်တော်တို့ကလှဲနဲ့ဟောလို့တော့မရတော့ဘူးဟုတ်ပြီလားခေတ်လူငယ်တွေနားလည်အောင်ဥပမာလေးတွေပြောင်းလိုက်တော့မမြင်သာဘူးလားမြင်သာလားအဲသူကအဲ့ဒါလို့အကုသို့ကိုလှဲတဲ့ဥပမာပေးသလိုကုသို့ကြတော့အရေးနဲ့ဥပမာပေးတယ်အလင်းထိုးထိုင်အရေးမရှိလားရှိတာကိုလျှောက်တဲ့နောက်မှာအရိတ်ကကွာကြံခဲ့သလားကတ်လိုက်တယ်အဲ့ဒါလိုပဲတဲ့သင်လှုပ်ထားတဲ့အကုသို့ပါတဲ့တင်းနောက်မှာတပါတယ်ဘယ်ပါပါလိမ့်မယ်လို့အဲ့ဒီခစ်က
အဲ့ဒီဥပမာနဲ့တရားဟောတာပါတဲ့ကျွန်တော်တို့လူဆွဲအားဒီပါလိနဲ့ဟောတာတော့မဟုတ်ပါဘူးတဲ့သို့တော့သူခင်းနဲ့သူနားလည်ဖို့အရေးမကြီးဘူးလားကြီးလားအဓိကကတော့ဘုရားရှင်ဟောတဲ့ကမ္မတတ္တိအကြောင်းကိုသဘောပေါက်ဖို့ကလူချင်းမဟုတ်ဘူးလားဟုတ်လားအေးအဲ့ဒါလေးတွေကိုကျွန်တော်တို့တင်ပြတာတဲ့အေးအဲ့ဒီတော့မှခင်ဗျားတို့သဘောပေါက်သွားပြီတဲ့เนาะကဲအခုဒီကဘာကြီးနဲ့ပတ်သက်လို့နည်းနည်းဘူဒ္ဓဖြစ်ဖွယ်လေးနည်းနည်းပြောမယ်တဲ့ကြည့်ရအောင်เนาะဒါမှခင်ဗျားတို့ရဲ့အမြင်လေးတွေကိုကျွန်တော်တို့နည်းနည်းလေးကြည်ကြည်ပြတ်ပြတ်မြင်တတ်အောင်အခုကျွန်တော်ပြောလိုက်မယ်တဲ့ကဘာကြီးဟာကျွန်တော်တို့နဲ့ဆိုင်မကြည့်ဘူးလားကြည့်လားကြည့်တာပေါ့အချင်းမိုင်8000တောင်ရှိတာတဲ့เนาะကဘာလုံးကြီးဟာအကြီးကြီးကဘာမှာဆွဲအားရှိတယ်ဆိုတော့အဲ့တော့ကဘာမှာရှိတယ်မြောက်ဝင်ရိုးစွန်းမှာလူတယောက်မတ်တက်ရမှာဘယ်မှာမတ်တက်ရမှာတော့တံဝင်ရိုးစွန်းမှာလူတယောက်မတ်တက်ရမယ်ဆိုတော့အဲ့လိုမဟုတ်လားဟုတ်လားအရှိဘက်မှာရောမတ်တက်ရမယ်မဟုတ်လားဟုတ်လားအနောက်ဘက်မှာရောအဲ့ဒါကဘာပေါ်မှာခင်ဗျားတို့အဲ့လိုနေတယ်ဆိုတာတခါဘူးမှမစင်စားဘူးတဲ့သဘောပေါက်ပြီနော်အဲ့ဒီတော့မှမြောက်ဝင်ရိုးစွန်းလူကခေါင်းပေါ်ခဲလုံးလေးမပစ်လိုက်ဘူးလားမြေကြီးကိုပြန်ကြအဲသူကလည်းသူ့ခေါင်းပေါ်ခဲလုံးမပစ်ဘူးလားပစ်လားဘယ်ပြန်ကြလဲအဲသူကသူ့ခေါင်းပေါ်ခဲလုံးမပြစ်ဘူးလားဘယ်ပြန်ကြတော့ဟုတ်ပြီနော်သူကသူ့ခေါင်းပေါ်ခဲလုံးမပြစ်ဘူးလားမြေကြီးပြန်ကြတယ်တကယ်ကြတော့မှန်လားခင်ဗျာအဝေးအကြည့်လေလူတွေဘယ်လိုမတ်တက်ရနေလဲသူကပြောတော့ဟိုမှာကောင်းငင်တဲ့ဟုတ်ပြီလားဒါကမြေကြီးတဲ့မပြောလားပြောလားသူကဘယ်ကိုပြစ်တင်နိုင်တော့ကောင်းငင်ကိုပြစ်တင်နိုင်တယ်သူကကောင်းကိုပြစ်တင်လားအောက်ကိုပြစ်ချရတာလားဘယ်ပြန်တက်သွားတော့ဟောအပေါ်ပြန်တက်သွားတယ်သူကအပေါ်ကိုပြစ်တယ်လားအောက်ပြစ်တယ်လားဘယ်ကိုပြစ်ထည့်တာဘယ်ပြန်ကတ်တယ်ပြစ်တဲ့နေရာကိုပြန်ကတ်တယ်သူကဟောအပေါ်ပြစ်တယ်လားအောက်ပြစ်တယ်လားဘယ်ပြစ်တာဟောအမြင်ကြီးကွာကုန်ပြီဟုတ်ပြီလားစကုတ်တာကျင်းချင်းလေးမြင်တယ်ကျဲချင်းမြင်တာမတူဘူးတဲ့သဘောပေါက်ပြီနော်အဲ့ဒါတွေကိုဘုရားကသူရှင်းပြနေတာအဲ့ဒါလိုဖြစ်နေတာဟာတကယ်တော့ကဘာရဲ့ဆွဲအားကြောင့်ကဘာကနေဝိတုပစ္စည်းတွေလွယ်လွယ်မြတ်လွတ်ထွက်သွားရုံထုံးတာမရှိဘူးတဲ့ကဘာဝဲပြန်ပြီးတော့ကြတဲ့အတွက်ကြောင့်အောက်ကိုသွတ်ပြတဲ့အပေါ်ကိုပြန်တက်တယ်အပေါ်ကိုပြစ်တယ်လေအောက်ပြန်ကြတယ်ဘေးပြစ်တယ်လေဒီဝဲပြန်ကတ်တာဘဟုကနေဆွဲနေတဲ့ဆွဲအားရှိလို့လို့သိပ္ပံပညာရှင်တွေကတက်တည်ပြလိုက်တာတဲ့သဘောပေါက်ပြီနော်အဲ့ဒါကြောင့်မို့ဒီကဘာကြီးမှာဆွဲအားရှိတယ်လို့ကျွန်တော်တို့ရဲ့ခန္ဓာပတ်ဝန်းကျင်မှာကိုထုတ်ထားတဲ့စွမ်းအားတွေမရှိလားရှိလားရှိတယ်အဲ့ဒီစွမ်းအားတွေကဘာတွေလို့ကုသိုလ်တွေအကုသိုလ်တွေလောဘနဲ့ထုတ်ရင်လောဘစွမ်းအားအဲ့လိုထွက်နေတာဒေါသနဲ့ထုတ်ရင်ဒေါသစွမ်းအားဘဝတဏနဲ့လုပ်ရင်ဘဝတဏစွမ်းအားအဲ့ဒါကြောင့်ပြောနေတာလောဘသည်စကလုံးမဟုတ်ပါဒေါသသည်စကလုံးမဟုတ်ပါသူတို့မှာစွမ်းအားတွေရှိတယ်သဘောပေါက်ပြီနော်အဲ့ဒါလို့သိမှဘုရားရှင်ရဲ့ဒေသနာကိုကျွန်တော်တို့နားလေတဲ့ကဲအခုဆိုရင်ကျွန်တော်တို့ရှင်းပြနေတာဟာကံစွမ်းအားအကြောင်းဘာစွမ်းအားတို့ကံစွမ်းအားဟာရှိတယ်မရှိဘူးဆိုတာဟာနားလေလိုက်ပြီဆိုလို့ရှိရင်ခမားတို့ရဲ့ကမ္မတက္ကတာတမ္မာဒိဋ္ဌိကိုရပြီဆိုတာတဲ့တပြိုင်တည်းဘုရားကဝိပဿနာတမ္မာဒိဋ္ဌိတက်လို့လွယ်သွားတယ်ဟုတ်ပြီလားအဲဒါကြောင့်ကံကံကြီးကျိုးနားမနေတဲ့သူတွေကဘု து ့ဘယ်အားကိုတော့ဖန်ဆင်းရှင်ဒီကဘာကြီးမှာကံကံအကျိုးနားလေတဲ့လူဖွဲ့စည်းတဲ့ဖန်ဆင်းရှင်လက်ခံတာဘသူကများတော့အေးအဲ့ဒါကြောင့်ကံကံအကျိုးကိုသိတဲ့သူတောင်မနေဘူးလားနေလားအဲ့ဒါနေပြီဆိုရင်ဝိပဿနာသိသူဟာပို့ပြီးနေမယ်တဲ့ဟုတ်ပြီလားကဲအခုကံကံအကျိုးနဲ့ကျွန်တော်တို့ပြောလိုက်တော့အခုဝိပဿနာမတက်ခင်မှာခင်ဗျားတို့ကိုသိဖို့ကဝိပဿနာကသင်တော့သင်တော့မယ်ခင်ဗျားတို့ကဝိပဿနာသင်ခြင်းတယ်ဆိုမှကျွန်တော်သင်မှာမသင်ခြင်းဘူးဆိုရင်မသင်ဘူးဟုတ်ပြီလားဒါအမေးဖြေလို့ရတော့မှာဟုတ်ပြီလားနည်းနည်းဈေးကြိုက်ဘူးလို့တော့အဲ့တော့အခုပြောပြမယ်တဲ့အခုဇန်လန်းလေးတစ်ပုဒ်ကိုပြောပြီးတော့မှအဲ့ဒါကိုကြည့်ပြီးတော့မှခင်ဗျားတို့သင်သင်တယ်မသင်သင်ဘူးဆုံးဖြတ်ပါတဲ့မမှန်ဘူးလားမှန်လားဟုတ်ကျွန်တော်ကြီးပဲမတရားသင်နေပဲဆိုမှန်မလားဒီမိုကရေစီဆိုတာအများသဘောတူတယ်မဆိုင်ဘူးလားဆိုင်တာအဆိုင်နေနော်အဲ့ဒီအလေးတွေကိုဒီကနေ့ပြောပြမယ်တဲ့အဲ့ဒီဇလန်းကတော့ညီတော်အာနန္ဒာရဲ့ဇလန်းပဲဘယ်သူရဲ့ဇလန်းတုံးအဲညီတော်အာနန္ဒာရဲ့ဇလန်းကိုပြောမယ်သူဟာဘဝတစ်ခုမှာမိန်းကလေးဖြစ်သွားတယ်တဲ့သူ့နာမည်ကရုစာလို့ခေါ်တယ်ရှင်မင်းရဲ့သမီးဟောသူ့နာမည်ကိုရုစာ
မင်းသမီးလို့ခေါ်တယ်เนาะအဲ့ဒါညီတော်အာနန္ဒာပဲเนาะဘဝတစ်ခုမှသူဟာမိန်းကလေးဖြစ်သွားတယ်သူဇာတ်ကြောင်းကိုညီတော်အာနန္ဒာပြောနေပြီအဲ့ဒီဇာတ်ကြောင်းကိုသိတော့မှကသူ့ရဲ့အဖေကရှင်ဘီရင်ဆိုတော့နာမည်ကအင်္ဂတိမင်းသူရှင်ဘီရင်နာမည်ကအင်္ဂတိမင်းအင်္ဂတိမင်းမှာဘီဇကကျွန်ရှိဟောသူ့ရဲ့လေယုံတစ်ပဲ့နောက်တစ်ခါအလာတစစ်စုကြီးဆိုတာရှိတယ်နှစ်ခုရှိတယ်သူ့တပည့်နှစ်ယောက်ပေါ့နော်အလာတစစ်စုကြီးရဲ့ဘီဇကကျွန်သူတို့ရှိတယ်သူ့နိုင်ငံမှာလည်းပဲအဲ့တုန်းကရသက်ကြီးတစ်ပါးရှိတယ်ယသိဤနာမည်ကဥဂုဏယသိလို့ခေါ်တယ်ဥဂုဏယသိအဲ့တော့တနေ့ခုလို့သူတို့ကလာပြည့်တို့မြေမျိုးကြတော့ဒါကုသိုလ်ကောင်းမှုများများလုပ်ချင်တော့အင်္ဂလိပ်မင်းကြီးကဥဂုဏယသိရှီကိုလာတာနော်အဲ့တော့သူတို့ဇာလန်းကဥဂုဏယသိကလည်းပဲကောင်းတဲ့အကျင့်တွေကိုကျင့်နေတာပေါ့နော်ကောင်းတဲ့အကျင့်ကိုကျင့်နေပြီနဲ့ငါဆိုတဲ့ဟာနဲ့သွားတယ်ဆိုရင်လမ်းကမှန်ပေးတယ်လေသူတို့ကငါနဲ့ပဲကျင့်နေတာဆိုတော့ယသိကြီးကယုံနာခန္ဓာ၅ပါးတော့ तू သိတာမဟုတ်ဘူးအဲ့တော့ငါနဲ့ကျင့်နေတော့ तू ကလောဘဆိုတာမကောင်းဘူးဒေါသဆိုတာမကောင်းဘူးအဲ့ဒါလောဘဆိုရင်ရှိရင်ဟိုကလူကျင်တရားလူကျင်တဲ့ဟုတ်ပြီလားဒေါသဟာလူလာမရရင်စိတ်ကြီးဆိုးတယ်အဲ့ဒီကိလေသာတွေငါတို့ပယ်တယ်ဆိုတာကိုတက်တည်ပြတာ तू ကဟုတ်ပြီလားလောဘမရှိကြအောင်တက်တည်ပြတဲ့အနေနဲ့ तू ကဘာမှမလူကျင်တဲ့အောင်ပြတယ်လေပြတယ်တော့ဘာအဝတ်မှမွေးတော့ဘူးကဲပြီးရောအဲ့ဒီယသိသဘောပေါက်ပြီနော်အဝင်းပွင့်တော့ဘာမှမလို့ကျင်းဘူးဆိုတာမပြောင်းလားပြလားအစွန်းရောက်သွားဘူးလားရောက်သွားလားအဲအဲ့ဒါလို့ပြောတာသူကလည်းမလို့ကျင်းတဲ့နေ့မှာအစွန်းကိုအဲရောက်သွားတော့ဘာမှမွေဘူးတဲ့ဘာမှမလို့ကျင်းလို့တဲ့အဲ့ရသေးကြီးကဲအဲ့ရသေးကြီးရှိကိုရှင်ပြင်းကြီးကလာတယ်လာတော့ဝိတ္တပါရီဖြည့်တယ်ပေါ့နော်ဖြည့်ပြီးတော့မှအသင်ရသေးကြီးတဲ့ဒီလိုလာပြင်းနေမျိုးမှာကောင်းမှုကုသိုလ်ထူးထူးခြားခြားလုပ်ခြင်းဘယ်လိုကုသိုလ်ပြုလုပ်ခြင်းအချိုးကြီးမှလည်းလို့မေးတော့သူကဖြည့်လိုက်တယ်ဒီမင်းကြီးတဲ့ကုသိုလ်ဆိုတာအလကားတဲ့ကုသိုလ်လုံးလို့လဲကုသိုလ်အကျိုးပေးတယ်ဆိုတာလောကမှာမရှိဘူးတဲ့ကဲပြေပုံပြေသည်ထို့တူပဲတဲ့အကုသိုလ်လုံးလဲအကုသိုလ်အကျိုးပေးတာမဟုတ်ဘူးတဲ့ဘဝဆိုတာဟာတဲ့တလဲစီပဲမြင်းလိုက်နှိမ့်လိုက်မြင်းလိုက်နှိမ့်လိုက်တဲ့သူဟာသူအဖေသွားနေတာတဲ့ကဲကြည့်ပြေပုံပြေသည်ကဘာပေါင်း8000ကျရင်အကုန်လုံးလွတ်မြောက်သွားမယ်ရှင်နဲ့အလိုလိုဖြစ်သွားမယ်ဆိုတော့အရှင်မင်းကြီးကသဘောကျသွားတယ်ဒီသားဘာမှလုံးဆရာမလို့ဘူးဆိုတော့ငါနဲ့နေတဲ့လူကြီးကသဘောမကျဘူးလားကြားလားကြားတယ်အဲ့တော့သဘောကျတဲ့အခါကျတော့အဲ့ဒီမှာအလာတစစ်စုကြီးကထောက်ခံတယ်အဲ तू ကဇာတိတ်တရဉဏ်ရတယ်ဇာတိတ်တရဉဏ်ဆိုတာအတိတ်ဘဝကိုမှတ်မိခြင်းမိမိရဲ့အတိတ်ဘဝကိုမှတ်မိတဲ့ဉဏ်ကိုဘာလို့ခေါ်တာတော့ဇာတိတ်တရဉဏ် तू ကဥက္ကဏယသိကြီးပြောတာမှန်နေတဲ့အလာတစစ်စုကြီးကကျွန်တော်ပြီးခဲ့တဲ့ဘဝကကျွန်တော်ဟာလူပဲတဲ့ဒါပေမဲ့ကျွန်တော်ရောင်းဝယ်ဖောက်ကားတာသူများအသက်တွေကိုတတ်ဖြတ်ပြီးတော့တသက်လုံးရောင်းစားတာဟုတ်သားသက်သမားနဲ့ဘဝကိုကျင်လည်ခဲ့ပြီးတော့သေဆုံးတော့ခါအကုသိုလ်ကံတာအကျိုးပေးမယ်ဆိုရင်ကျွန်တော်ငရဲကိုကြမှာတဲ့သူကဖြေလိုက်တယ်အခုငရဲမကြဘူးတဲ့အသင်မင်းကြီးရှင်မှာဒါတဲ့တော့စစ်သူကြီးအမေရိုးရိုးအရသာတော့မဟုတ်ဘူးတိုင်းပြည်ကိုဒုတိယအုပ်ချုပ်ရတယ်ရှင်မင်းပြီးရင်ကျွန်တော်အုပ်ချုပ်နေရတယ်အဲ့ဒါဥက္ကဏပြောတာမှန်တယ်တထောက်ခံတယ်နော်အကုသိုလ်အကျိုးဆိုတာမရှိဘူးအဲ့သူကဒီလိုထောက်ခံတာအဲ့တော့ဘီစကားကျွန်မှာလည်းပဲဇာတိတ္တညာရတယ်တဲ့သူကလည်းပဲဟာသူကလည်းထောက်ခံတယ်အဲ့တော့မေးတယ်မင်းကဘာလို့ထောက်ခံတာလို့အာပြီးခဲ့တဲ့ဘဝတုန်းကတဲ့ကျွန်တော်ဟာလေယာချောင်းပြောင်းနဲ့ကောင်းကောင်းမွန်မွန်နဲ့နေတယ်ပြီးတော့ဒါနသီလတွေအပြည့်အစုံလုပ်တယ်တဲ့အကုသိုလ်ဆိုတာဘာမှမလုပ်ဘူးသူကပြောတာသူဇလန်းကိုဒါပေမဲ့အခုလူလာဖြစ်တော့ကြည်စမ်းပါအောင်တဲ့။သီလလည်းစောင့်ကြည့်ပါရဲ့နဲ့အချက်မြင့်မြင့်မဖြစ်ဘူးတဲ့။ဒါနာလည်းပြုပါရဲ့နဲ့တထေးလည်းမဖြစ်ဘူးတဲ့။အသင်မင်းကြီးချိန်မှာကျွန်ဖြစ်နေတယ်တဲ့။ကဲ။အဲ့တော့ဥက္ကဏပြောတာမှန်နေ။အတူထောက်ခံလိုက်တာ။ထောက်ခံတော့အင်္ဂလိပ်မင်းကသဘောကျသွားတယ်။အမဟုတ်တာလုပ်ချင်တာဘူး။ပုံလားဟုတ်လား။အဲအဲ့တော့မှပြန်မင်းဥက္ကဏရသေးကြီးဆိုတော့ तू ကပြောတဲ့နှုတ်ဆက်တယ်ကျွန်တော်ပြန်တော့မယ်တဲ့အယုဒေမပေးတော့ဘူးတဲ့အယုဒေပေးတဲ့ကုသမမရပဲဟုတ်ပြီလားသူကဒီတိုင်းထပြလာခဲ့ဟုတ်ပြီအဲ့တော့တိုင်းပြည်ရောက်တဲ့ခါကျတော့စစ်သူကြီးကိုမင်းငါကိုသာတိုင်းပြည်ကိုယာယီအုပ်ချုပ်အမေသူကလွှဲလိုက်ပြီလွှဲပြီးတော့သူ့ကိုအမိန်ထုတ်လိုက်တယ်မင်းတိုင်းပြည်မှာလိုက်ကြည့်တယ်ချောတဲ့မင်းကလေးတွေငါ့ရှိခေါ်ခဲ့တယ်ဟာလာပြီ
အပြိုးလေးလားဆိုတော့အပြိုးကအဝေါ်တယ်တော်သေးတာပေါ့ခင်ဗျားတို့အဲ့နိုင်ငံမှာလူမဖြစ်လို့အဲ့လိုလုပ်တာအင်္ဂတိမင်းကြီးကအဲ့ဒါနဲ့ကောင်းတာလုပ်တာလားမကောင်းတာကြီးရှောက်လို့တင်လားရှင်မင်းဆိုတော့ဘယ်အမိတ်လွန်လာနိုင်မလဲဟုတ်တယ်မလားအဲ့လိုဖြစ်တယ်အဲ့ဒီအချိန်မှာလူစားပင်သမီးကလာပြည့်နေတိုင်းလာပြည့်နေတိုင်းသူ့အဖေရှိကိုလာတယ်သူအတပြားတထောင်ပေးလေးရှိတယ်ကုသပြုပုံမှန်အခု तू ကလာတဲ့ခါကျတော့ကိုကတရားနာနာလာပြီးတော့သမီးတဲ့ပတ်စံမယူနဲ့တော့တဲ့အလကားပဲလှူလဲပါအကျိုးမှမရှိဘူးတဲ့ကိုကကိုပျော်ပျော်ပါပါလှလှပါပါပဲဒီတိုင်းနေတဲ့သူ့ဖေကပြောတာဘာကြောင့်လဲလို့ပြီးတော့ तू ကရသေးကြီးပြောတဲ့တရားကိုပြန်ခေါ်တော့ရုษาမင်းသမီးကသူ့ကိုရှင်းပြသမီးလဲဇာတိတရားညာရတဲ့အဖေတဲ့သူကသမီးရဲ့အတိတ်ဘဝခုနှစ်ဘဝရှစ်ဘဝကိုအကုန်လုံးမှတ်မိတယ်ဆိုပြန်ပြောလိုက်ဟာဟုတ်ရဲ့လားဟုတ်တယ်ကဲဒီဆိုမင်းဘဝကိုပြန်ပြောပါအောင်ဆိုတော့မှ तू ကပြန်ပြောတယ်နော် तू ရဲ့ပထမဖြစ်စဉ်လေးကို तू ပြန်ပြောမယ်တဲ့ပထမဖြစ်တာက तू မိဘတွေကရွှေလုံလန်းရှင်အဲ့ဒါကြောင့်မို့ရွှေပဒိန်ရွှေပဒိန်ဒေဤသားလို့စာပြရရေးတယ်တထေးသားဗါတဲ့တော့တထေးသာတထေးနဲ့တထေးသာဘသူကပုံပြီးပတ်ဆက်သုံးလို့ဘေးစာပြမတထေးသာသုံးနေတထေးကရှားတယ်ဆိုတော့မသုံးရဘူးတဲ့ဟုတ်ပြီလားတထေးသာကတော့မရှားတော့သုံးနေအဲ့ဒါစာပြမတထေးသာကပတ်ဆက်သုံးတိုင်းတယ်သူကပြောတယ်ရုပ်လဲချောတယ်ဟာလာပြဿနာတက်ပြီရုပ်ချမ်းဘူးဆိုတော့မဝိုင်းလားဝိုင်းလားဝိုင်းတယ်အပေါင်းသင်းတယ်အဲ့တော့အပေါင်းသင်းတယ်ကောင်းတာဝိုင်းမှလားမကောင်းတာဝိုင်းမှလားအရက်သေးစားတောက်မူးယူနေလေသူကသုံးနိုင်နေအဲ့တော့အပေါင်းသင်းနေနဲ့ပျော်ပါပြီးတော့မိန်းကလေးတွေနဲ့ပျော်ပါနေတယ်အိုးရောအပြူရောမရှောင်ဘူးတဲ့ကဲသူ့ရဲ့ဇလန်းကိုပြန်ပြောပြတာနော်ညီတော်အနန္ဒာရဲ့ဘဝတစ်ခုမှာအဲ့ဒါလို့နဲ့ဘူးရင်တောက်စားပြီးတည်ပြီးတော့တက်တန်းစီတော့တည်သွားတယ်တဲ့လူပြားကိုပြန်ရတယ်တဲ့နော်သူကကောက်တံပီပြီလို့ခေါ်တယ်ကောက်တံပီတထေးသားเออตะเทยะต้าပဲပြန်ဖြစ်သေးတယ်ဒုတိယဘဝမှာအဲ့ဒီအချိန်ခါမှာကျတော့မိဘကလည်းသူသင်ဆုံးဖတ်မှုကြောင့်တော့လောကပတ်ဝန်းကျင်ညောင်းတော့လောကကောင်းတဲ့အတွက် तू ဟာတသက်လုံးဒါနကိုလည်းပြုရတယ်သီလစောင့်တည်တယ်ဟောလူကောင်းဖြစ်သွားပြီကဲအစင်မပြေဘူးလားပြေလားဘာလို့ပြေတော့ဒါနလည်းစောင့်တည်တယ်သီလလည်းအဲဘဝကြီးကတန်ဖိုးရှိသွားပြီအဲ့တော့မှတက်တန်းရှိလို့သေတော့မှရောယူဝငရဲကိုကြာသွားတယ်ကဲပြီးရောဘယ်ကြတော့လို့ဥပုပ်ဆောက်တဲ့သီလဆောက်တဲ့ခါမှပဲမရဲကြတော့လေကဲဘယ်လိုဖြစ်တာဟုတ်ပြီလားကံကြောင့်သူရှင်းပြတော့မယ်အဲ့ဒါလေးကိုနားထောင်ပါတဲ့အဲ့ဒီလိုမရဲကြသွားတာကတော့ဒါနသီလကိုရပ်ဆိုင်းလိုက်ပြီးတော့ရွှေပလိတဲ့ဘာလုတ်ခဲ့တဲ့ငရဲကံကအဲ့အချိန်ချင်းမှာဝင်ပြီးတော့အကျိုးပေးတာတဲ့ပထမဘဝမှာ तू ကအကျိုးပေးခွင့်မရလို့ရန်နေတဲ့အတွက်အတိတ်ကံတွေရောက်တစ်သေးသားပဲသွားပြီးတော့ဖြစ်တာတဲ့ခံရဲ့ဆန်းကျင်မှုကသဘောပေါက်ပြီနော်ဒါပေမဲ့အဲ့ကြတော့ဒါနသီလနဲ့လှုပ်တဲ့အခါကျတော့လူကောင်းဖြစ်နေပေမဲ့ကိုဟိုဘက်ဘဝမှာလှုပ်ခဲ့တဲ့ကံကအကျိုးပေးဖို့တန်လာတော့ဒါနသီလကိုခဏရပ်ဆိုင်းထားလိုက်တယ်တဲ့ငရဲချမဲ့ကံကငုံမလောက်ဝင်လားဝင်တော့ဘယ်ကျသွားတော့အေးငရဲကျသွားပြီအကျိုးရင်းဟောငရဲကလှုပ်ပြီဆိုတော့အကျိုးဆက်မလာဘူးလားလာတတိဆန်ဖြစ်တဲ့စိတ်ထီးဟာသင်ကိုခံရတယ်ကြည်တန်းညီတော်အနန္ဒာသူ့ဘဝကိုပြန်မြောက်နေတယ်နော်စိတ်ထီးရတဲ့လွတ်မြောက်တော့မြောက်ဖြစ်တယ်သင်ကိုခံရတယ်ကြည်တန်းမြောက်ဘဝအနန္ဒတော့နွားဖြစ်တယ်သင်ကိုခံရတယ်အဲ့ဒါအနန္ဒာကသူ့ဘဝကိုရှင်းပြနေတာတဲ့နော်ဘဝတန်ဇာကြီးမှာဒီလိုသွားနေရတယ်လို့သူပြောပြတယ်အေးအဲ့ဒီရည်နွားထီးရနေသေးတော့မှဘဝတစ်ခုရတော့လူဘဝတော့ပြန်ရတယ်တဲ့ယောက်ျားမဟုတ်မိန်းမမဟုတ်ဘဝကိုပြန်ရောက်လို့နာပုံးပန်းတို့လို့ပါဠိစာပေရရေးတယ်ကဲအဲ့ဒီလူဖြစ်သွားတယ်တဲ့သူကဟုတ်ပြီလားအဲ့ဒီဘဝကနေသေပြီးတော့မှအဲနောက်ထပ်ဘဝတစ်ခုရမယ်ဟုတ်ပြီလားအဲရှင်ဘဝမြောက်ရလဲကြာဟောနတ်သမီးဖြစ်သွားတယ်အဲ့ဒါကြတော့အဲ့ဒီခါကြတော့အပေပေးတဲ့ကုသိုလ်ဆွာကဒီလောက်မှကုန်သွားပြီးတော့ဒါနသီလကအကျိုးဝင်လာတဲ့အတွက်ကြောင့်နတ်ပြည်ကိုပို့လိုက်တယ်နတ်ပြည်ရောက်သွားတော့နတ်သမီးအဲတရားမင်းရဲ့ဇနီးသွားဖြစ်တယ်ဘု து ဇနီးတို့အဲတရားကတော့တရားကတော့အဲဘာသွားဖြစ်တယ်သူကဒါနသီလနဲ့
ဇာပင်40တိုင်တိုင်ဖြစ်ပါတယ်တဲ့သူပြန်ဆင်းရတာအဲ့ဒီဘဝဒီသေဆုံးတဲ့အခါမှာရိုးရိုးနှစ်သားရဲ့ဇနီးပြန်ဖြစ်တယ်ဇဝနနှစ်သားရဲ့ဇနီးနော်နှစ်သားရဲ့ဇနီးဆိုတော့နှစ်သမီးပေါ့နော်ပြန်ဖြစ်ပါသေးတယ်တဲ့အဲ့ဒီဘဝကဒီသေဆုံးတော့မှအသင်မင်းကြီးရှိမှရုစာအနေနဲ့ရောက်လာတာသူတက်ပြန်ပြီနှစ်သက်စေလို့အခုရောက်လာတာတဲ့အဲ့တော့ကံဒီဆိုတာဆက်ကြည့်ရဲ့သဘောပေါက်ပြီနော်ပြန်ကြည့်အောင်အခုကျွန်တော်တို့ကပြောနေကြတယ်အခုတမန်ပေါ့ဒါကလူတိုင်းဖြစ်မယ်လို့ပြောတာမဟုတ်ပါဘူးတဲ့ဒါလေးတွေဟာတန်ွေကယူလို့သာပြောတာတဲ့တချို့ကခပော့ပေါ့ပဲနေတယ်တို့တွေလည်းကြောင်းနေဆောင်နေတာပဲဒါနသီလတွေပြည့်စုံတာပဲကွာဒါဝိပဿနာအရေးမကြီးပါဘူးလို့မပြောလားပြောလားပြောပါလေတဲ့ဒါတွေကိုအခုလို့ပြောတာကကျွန်တော်တယောက်တည်းပြောတာမဟုတ်ဘူးတဲ့ဒီသုတ်တန်ကြီးကိုဟောတဲ့ပုဂ္ဂိုလ်ကမန္တလေးအမရဗုဒ္ဓတောင်မြို့မဟာကန္တံကိုဆရာတော်ဘုရားရေးထားတာပါသဘောပေါက်ပြီနော်သူကလူတွေကိုကံရဲ့ဆန်းကျေဓာတ်ကိုတိတ်နာနဲ့ဈေးကျင်လွန်းလို့ဒီတုတ်တန်ကြီးကိုထုတ်ပြပြီးတော့လူတွေပေါ့ပေါ့မနေနဲ့တော့သူပြောကျင်တဲ့အတိတ်ပဲအဲ့ဒါပဲသဘောပေါက်ပြီလားရိုးရိုးဒါနသီလလေးနဲ့စိတ်မချနဲ့ကိုအတိတ်ကံကငရဲချမဲ့ကံတွေရှိနေရင်ဝင်သွားရင်မနာဘူးလားနာလားအေးအဲ့ဒီလိုဆရာတော်ဘုရားကပြောကျင်လို့ဒီတုတ်တန်ကိုသူရှင်းပြပါတယ်တဲ့နော်ကျွန်တော်ကိုယ်တိုင်လည်းပဲဒီသုတ်တံကိုဖတ်ရတဲ့အချိန်မှာကိုကိုယ်တိုင်လည်းတုံ့ထုတ်သွားပါလေဟုတ်ပြီလားသူတွေမဟုတ်ကိုယ်ကတော့မစဉ်းစားသေးဘူးလားစဉ်းစားသေးလားကိုယ်လည်းဘဝပေါင်းပြောင်းမှန်းသာမလာခဲ့ဘူးလားလာခဲ့တာလာခဲ့တဲ့အခါမှာအဲ့ဒီတော့မှလုတ်ခဲ့တဲ့ကံဒီထဲမှာငရဲချမဲ့ကံဒီမလုတ်ခဲ့ဘူးလို့ပြောရလားအေးမပြောရဲဘူးအကယ်၍ဒီဘဝမှာအဲ့ဒီကံကအကျိုးပေးဖို့ရှိနေတာကိုကိုယ်ကမသိရှိတဲ့စီစိတ်နဲ့တောက်စားပြီးပျော်ပါနေမနာဘူးလားနာလားနာသွားမယ်အသာဘူးပြောတာပါတဲ့ရွေချက်ကကဲအဲ့ဒါကြောင့်မလို့ကံဆန်းကျင်တယ်ဒီလိုဖြစ်တယ်ကဲကောင်းပြီတဲ့အခုသူကပြန်ပြီးတော့ရှင်းပြတယ်အလာတစစ်သူကြီးအကြောင်းကိုပြန်ပြောပြပါမယ်တဲ့သူဟာစစ်သူကြီးဘဝမရောက်ခင်တုန်းကပြီးခဲ့တဲ့ဘဝကသာသသမားဆိုတာဟုတ်ပါတယ်တဲ့အဲ့ဒီမတိုင်ခင်မှာဘဝတော်တော်ချားနေပြီဖျားတဆူလက်ထက်အဲ့ဒီမှာကတ္တပဖျားကျွန်တော်တို့ဂေါတမမဖွင့်ဝင်ပွင့်တဲ့ဖျားကိုကတ္တပလို့ခေါ်တယ်နော်ကတ္တပဖျားလက်ထက်ပါတဲ့ဒီကတ္တပဖျားလက်ထက်တော့ကအဲ့အလာဒစစ်သူကြီးကလည်းလူဘွားပဲနော်အဲ့ကတ္တပဖျားပရိနိဗ္ဗာန်ပြုတော့ဓာတ်တော်တွေကိုပြည်သူတွေကဇေဒီတည်လိုက်တယ်အဲ့ဇေဒီမှာသူကထီးသွားလူဘူးတယ်ကြည်စမ်းနောဇာပန်းနဲ့မြင့်နေပဲထီးလူခဲ့တယ်ကုသိုလ်ဟာအကျိုးကြီးကြီးပေးခဲ့ရှိခဲ့တယ်ဒါပေမဲ့အဲ့ဒီထီးတင်ခဲ့တဲ့ကုသိုလ်ကအဲ့ဒီဘဝတောက်ပိုင်းမှာအကျိုးပေးခွင့်မရဘူးမပေးဘူးတဲ့ဖြစ်နေတာဟုတ်ပြီလားပြီးခဲ့တဲ့ဘဝကြတော့သူကသာသသမာဖြစ်တဲ့အချိန်မှာအဲ့ဒီကံကလည်းပဲပေးဖို့အခွင့်ဆိုင်လာပြီတဲ့အဲ့ဒါကြောင့်သူသေဆုံးတဲ့အခါမှာထီးတင်တဲ့ကုသိုလ်ကနေရာယူလိုက်တော့ဘဝစိတ်ကိုအဆင့်မြင့်တဲ့ဘဝကိုပေးလိုက်တာဘယ်လိုလဲတွေ့လားထီးတင်တဲ့အတွက်ကြောင့်အဆင့်နေတာလားအဆင့်မြင့်တာလားရိုးရိုးထီးတင်တာလားဓာတ်တော်တွေမှာထီးတင်ခဲ့တာလားအဲဓာတ်တော်ဒီမှာထီးခင်တော့အဆင်းမြင့်တဲ့ဘဝရတော့ဘာဖြစ်တော့စစ်သူကြီးတပတ်အဲ့တော့သူရှင်းပြနေတာအဲ့ဒီဘဝကသေလို့ရတော့တဲ့သူငရဲကိုပြန်ပြီးတော့ကြာပါပါတဲ့ဟုတ်ပြီလားကံဒီကြောင်းကိုရှင်းပြနေဒီလိုပဲဘီစကားကြုံရလဲပဲကတ္တဝဖျားလက်ထက်တုန်းကလေပိုင်းရှင်သတိပဲတဲ့အဲ့ဒီဘဝတစ်ခုမှာသူ့ရဲ့နွားတွေတဲ့ကအမတန်ခိုင်းကောင်းတဲ့နွားကြီးပျောက်သွားတာပျောက်သွားတော့လိုက်ရှာတော့ညနေဆောင်ထိနာနိုင်လောက်ထိကြတော့နေကဝင်ကားစနွားကမတွေ့စိတ်ကျင့်ပြီးတော့တနည်းအားမှထိုင်းနေအဲ့ဒီခါမှာသူတော်ကောင်းယဟန်တပါးကကြွလာတယ်သူသွားလို့လေရွာရဲ့လမ်းကိုမေးတယ်အဲ့ဒါကိုသူကစိတ်တူနေတော့ကောင်းကောင်းမဖြေဘူးတဲ့ဖုန်ကြီးတွေကရှာရှည်လိုက်တာဒီသားဖုန်ကြီးတို့အပြစ်တင်တယ်ကျွန်နေတဲ့အတူတူပဲကျွန်ကြနေတာပဲဆိုပြီးတော့သူတော်ကောင်းကိုဗာနဲ့နှိုင်းလိုက်တာအဲ့ဒီကံအဲ့ဒီကံကြီးကအကျိုးပေးခွင့်မရဘဲပါနေတယ်သဘောပေါက်ပြီလားပြီးခဲ့တဲ့ဘဝမှာဒါနသီလနဲ့သူတော်ကောင်းဖြစ်နေတဲ့အချိန်မှာအဲ့ဒီကံကအကျိုးပေးဖို့ဝင်လာတော့ဒါနသီလအကျိုးပေးဖို့ရက်ဆိုင်နိုင်ရတယ်တဲ့အဲ့ဒီကံကအကျိုးပေးတော့လူဘဝတော့ရတော့သူကျွံမဖြစ်ဘူးလားဖြစ်လားဖြစ်သွားပါတယ်တဲ့အဲ့ဒါကြောင့်ဒီနေ့တောင်းစားနေရတဲ့အမျိုးညံ့တာလေးတွေမတွေ့လားတွေ့လားအဲ့ဒါဒီအလုံးကတစ်ချိန်ကသူတော်ကောင်းတွေကိုပြင်ပါခဲ့ရင်အဲ့ကိုပြင်ပါတဲ့အတိုင်းအမျိုးနိုင်သောဘဝကိုမရဘူးလားရလားအဲ့ဒါကိုကံကံကြီးအကျိုးလို့ခေါ်တာတဲ့ဝစ်လိုက်တာမဟုတ်ဘူးတဲ့သဘောပေါက်ပြီနော်သူ့ဆိုးကံလို့ရင်ဆိုးကြိုးပြင်ရတယ်ကောင်းကံလို့ရင်
ကောင်းကျိုးပြန်ရတယ်တဲ့ကဲဒီသုတ်တံကိုကျွန်တော်တို့ကြည့်မယ်ဆိုရင်ကျွန်တော်တို့ဒီဟာဘုရားဟောထားတဲ့ဟာလေးကိုချိန်ရတော့မယ်တဲ့ကျွန်တော်တို့တန်တရာဟာကြာခဲ့ပြီတဲ့ကြာခဲ့တယ်လို့ဘုရားသကလုံးတစ်လုံးနဲ့ပြောလိုက်တယ်တဲ့မပြူဘူးသောကုသူရဲ့လို့မရှိဘူးတဲ့ဝိပဿနာကလွဲလို့ဝိပဿနာလို့ရင်နိဗ္ဗာန်ရောက်နေပြီလေဟောပါပြီနော်ဝိပဿနာအားနဲ့တော့ရိုးရိုးကုသူတွေအများကြီးမလုပ်ဘူးလားလုပ်လားမပြူဘူးသောကုသူမရှိသလိုတဲ့ဘုရားကမပြူဘူးသောအကုသူတဲ့အာအဲ့တော့တန်တရာမရှိဘူးလားရှိလားရှိခဲ့ပြီဒီလိုဆိုရင်အဲ့ဒီတွေထဲမှာကုသူအကုသူတွေထဲမှာငရဲချမဲ့အကုသူတွေကသာကျွန်တော်တို့ကိုဒီဘဝမှာလိုက်ပြမယ်ဆိုရင်မနာဘူးလားနာလားအဲ့ဒါကြောင့်မလို့အဲ့ဒီအခါမှာပေါ့ပေါ့မတွက်ပါနဲ့တဲ့လေးလေးနဲ့နဲ့စဉ်းစားဖို့မလိုလားလို့လားလူတွေတဲ့အဲ့ဒီလူကံမျိုးကိုကြတော့တဲ့ရိုးရိုးဒါနသီလစွမ်းအားနဲ့မတားနိုင်ဘူးတဲ့ပါရမီကုသိုလ်ကပဲတားနိုင်တယ်ဘယ်ကုသိုလ်ကတားနိုင်တော့အခုကျွန်တော်တို့သင်မဲ့ဝိပဿနာပညာမသိဘူးလားသင်တာဝိပဿနာပညာကိုသင်တဲ့အခါမှာကျွန်တော်တို့ကသောတာပန်ဖြစ်တယ်လို့ခေါ်တယ်သောတာပန်မဖြစ်တဲ့အဆင့်ကိုသုလသောတာပန်လို့ခေါ်တယ်။ဘာလို့ခေါ်တာတော့အဲသုလသောတာပန်ဒါပထမဖြစ်မယ်။တကယ်ဖြစ်မယ်ဆိုရင်နောက်သောတာပန်ဆိုတော့မရှိသားရှိတာ။မဲ့ညာဖူညာရရင်ဘာလို့သောတာပန်ဟုတ်ပြီနော်။ကျွန်တော်တို့ကတရားတွေအားထုတ်တော့မယ်။ယုံ nant အကြောင်းကိုလည်းသိသွားပြီးပြီ။ဟောငါမရှိဘူးဆိုတာလည်းသိပြီ။အဲ့လိုသိပြီးအားထုတ်ရမှာ။အားထုတ်တဲ့အခါမှာဒီဘဝမှာသောတာပန်မဖြစ်ဘူးပဲထားတဲ့ဘုရားကဟုတ်ပြီလား။ကိုပါရမီအားနည်းလို့အားထုတ်ထားတဲ့ကုသိုလ်တွေကယုံ nant ကိုပိုင်းပိုင်းခြားခြားသိမယ်မမြဲဘူးဆိုတာသဘောပေါက်တယ်ငါမရှိဘူးဆိုတာသဘောပေါက်တယ်ကမ္မထာနေတာမှန်မှန်နေသွားမယ်ဆိုရင်သူဟာသုလသောတာပန်ဝင်သွားတယ်ဟောဘာဝင်သွားတော့မခက်ဘူးလွယ်လွယ်လေးသူဘုရားပြောရတာအဲ့ဒီအဆင့်ကိုဝင်သွားပြီဆိုရင်တဲ့ဓမ္မနိယာမလောဘဓမ္မခေါ်တယ်ဓမ္မဥပဒေအရအပေကိုခြားခွင့်မရှိဘူးတဲ့ဟောဘုရားပြောကြလိုက်ဘယ်ကိုခြားခွင့်မရှိဘူးတဲ့ကိုမအပေချမ်းမဲ့ကံတွေကို तू ကတားပြီတဲ့သဘောပေါက်ပြီနော်ပစ္စံတန်ဒီယကံ၅ပါးလွှဲရင်ပြောတာနော်ဟုတ်ပြီနော်ကြံတဲ့ကံတွေကိုပြောတာမဟုတ်ဘူးနော်မရိုးရိုးလူတတ်ထားတာပြဿနာမရှိဘူးဟုတ်ပြီလားအမိဖသာမတမ်းပြီးနေတယ်ဒါကိုပြောတာ तू ကဘုရားအေးအဲ့ဒီခါကြလို့ရှင်ငရဲကိုချမ်းမဲ့ကံတွေကိုတားပြီးတော့ခမည်းကိုနှက်ပြီးပို့လိုက်ပါတယ်ဘယ်ပို့လိုက်တော့အဲသုလသောတာပန်ဆိုနှက်ပြီးပို့တဲ့ခါမှလည်းပဲရိုးရိုးနှက်တယ်မဟုတ်ဘူးတဲ့ခမည်းတရားနာခွင့်ရမယ်နှက်တယ်ကိုပို့တာတူရတူရမဆူရဆူလာခင်ဗျာရက်ွက်ထဲမှာဖဲသမားဖဲသမားချင်းတငယ်ချင်းမှုတ်လာဟုတ်လားအရသမားရသမားချင်းအဲဖျားတကဖျားတကချင်းအဲအဲ့လိုတူရတူရလေခင်ဗျားတို့ကဝိပဿနာနဲ့သင်ဘယ်ပို့မှာလဲဝိပဿနာအားထုတ်ရမယ့်နေရာကိုပဲကံကပို့တာသဘောပေါက်ပြီလားအဲ့ဒါကြောင့်မလို့နတ်ပြည်ရောက်တဲ့အခါမှာမကြပါဘူးတဲ့သောတာပန်တန်းပြီးတော့ဖြစ်သွားရောအဲ့ဒီလိုဆိုရင်ခင်ဗျားတို့ကိုအပေချမဲ့ကံတွေကိုဝိပဿနာမဖြစ်ဘူးလားဖြစ်လားအဲဒါလို့ပြောနေတာအကယ်၍သောတာပန်တန်းဖြစ်ပြီဆိုရင်ဘာမှပြောစရာမလိုတော့ဘူးတဲ့အဲ့ဒါတွေကိုအပေချမဲ့ကံတွေကိုသောတာပတိမက်ကလုံးဝဖျက်ပေးပါလေတဲ့ဘုရားကသူရှင်းပြပါလေဟုတ်ပြီလားကဲဒီသုတ်တံကိုကြည့်မယ်ဆိုရင်ကျွန်တော်တို့တွေဟာဒါနသီလတောင်းနဲ့ယက်နေစင်းသလားဝိပဿနာလုပ်တဲ့သလားဝိပဿနာလုပ်တယ်ဒီလိုဆိုရင်သင်ဖို့လူလားမလို့လားမလို့ဘူးလူရင်းဆက်တယ်ပါဘာဟုတ်ပြီလားအေးဒါပဲအဲ့ဒါကဒီမိုကရေစီပဲဟုတ်ပြီလားခင်ဗျားတို့သင်ပဲလို့ပြောပြီးတော့ရှေ့ရစလုံးတက်တော့ကဲကောင်းပြီတဲ့အခုဝိပဿနာအကြောင်းကိုစစကားပြောတော့မယ်တဲ့နော်ဝိပဿနာကိုကိုကြတော့ဘုရားအိန္ဒိယမှာဖွင့်လာပြီဘုရားစပွင့်တာလေးကိုပြောတော့မယ်ကြည့်အဲ့ဒီကနေပြောမှဒီဝိပဿနာရဲ့လေးနဲ့မှုကိုပေါ်သွားမယ်တဲ့နော်ဘုရားတရားဟောဖို့ဘုရားဖြစ်ပြီဆိုတော့ဘုရားတရားဟောဖို့ဉာဏ်ညုံနဲ့မစဉ်းစားဘူးလားစဉ်းစားလားစဉ်းစားတဲ့အခါမှာငါဘုရားရဲ့တရားတော်ဒီဟာအမတန်လေးနဲ့တည်သိမ့်မွေးတယ်ဘုရားကသိသွားပြီတတဝါဒီဟာကိလေသာသူပြောလိုက်တာငါဖုရားတရားလေးနဲ့တာတူသူတို့မရရင်ငါဖုရားတော့မောပါပဲစဉ်းစားနေတာစဉ်းစားနေတာဟုတ်ပြီလားအဲ့လိုစဉ်းစားနေတဲ့အခိုက်မှာသဟံပတိပြမကြီးကဝင်လာတယ်ဟုတ်ပြီလားဟုတ်လားတောင်းပန်တယ်ဆိုတာလေအဲ့သဟံပတိပြမကြီးကပထမဖုရားတချူလက်တဲ့ကအနာဂံပုဂ္ဂိုလ်ဖြစ်လို့ဖုရားကိုဖူးတယ်တရားဝင်ဖုရားပွင့်ခြင်းအကျိုးကိုအဲ့ပြမကြီးကသိတယ်ဖုရားတရားမဟောရင်ကြံတဲ့လူတွေအခွင့်အရေးဆုံးရှုံးတော့မှာစိုးတဲ့အတွက်ပူပင်ပြီးတော့ဝင်ပြီးတော့လျှောက်တာ
တကယ်တော့ဘုရားကစဉ်းစားနေတာကမဟောဖို့ပေါ့ဘူး။ဟောလင်းနေတဲ့ကိလေသာသူပြောတဲ့သဘာဝကိုသုံးသပ်ပြီးတော့ယဉ်လေးနေတာသဘောပေါက်ပြီနော်။အဲ့လိုစဉ်းစားနေတဲ့အချိန်မှာ तू ကအရှင်ဘုရားသတ္တဝါတွေတွတ်ထိုက်တဲ့လူတွေရှိပါတယ်။အဲ့ဒါကြာနဲ့ဥမာပေးပြီးတော့ချောက်တော့ဘုရားအေကွာငါဘုရားဟောပါမယ်ဆိုတဲ့ကျွန်တော်တို့ရဲ့ဗုဒ္ဓဘာသာမရှိဘူးလားရှိတာအေးအဲ့ဒါလို့ဒါလို့အဲ့ဒါလို့စဉ်းစားဖို့စဉ်းစားကြည့်ကိုအခုရှင်းပြမယ်တဲ့ဘုရားကမဟာကရုဏာရှိတယ်တတဝါတို့စဉ်းစားလိုက်တော့တပိုင်းကွဲနေတတဝါဟုတ်ပြီလားဘယ်တပိုင်းကွဲနေလဲတော့အိန္ဒိယမှာနော်အိန္ဒိယမှာပဲစဉ်းစားနေတာမြန်မာပြည်မပါဘူးဟုတ်ပြီလားသူအိန္ဒိယမှာစဉ်းစားနေတာပထမတပိုင်းနော်ဒုတိယတပိုင်းနှစ်ပိုင်းသွားတွေ့တယ်ပထမတစ်ပိုင်းကပါရမီမရှိသူအဲ့လိုပြောလိုက်ပြီခွဲလိုက်ပြီစကလုံးလာပြီပါရမီရှိသူလားမရှိသူလားအဲဒုတိယပိုင်းကပါရမီရှိသူဟာအဲနှစ်ခုသွားတွေ့တယ်ပါရမီရှိသူမှလည်းပဲဒီဂရီတွေกว่าတာပေါ့နော်40ရာခိုင်နှုန်းရှိမယ်50ရှိမယ်60ရှိမယ်80ဒါတွေกว่าတယ်အင်းသာမရှိဘူးသူ့အလိုက်ဖရာတရားဟောပေးတာအဲ့တော့အုပ်စုနှစ်ခုကိုဖရာရဲ့ဉာဏ်တော်ထဲမှာသွားတယ်ဘာနဲ့ပါတွေ့တော့ပါရမီမရှိသူနဲ့ပါရမီရှိသူအေးဒီတရားမှထိုက်ရှင်းရမှာပါရမီဆိုတဲ့သကလုံးမြဲဟုတ်ပြီလားခင်ဗျားတို့ပါရမီရှိတဲ့ရန်ကုန်လာခဲ့ပါရမီကားတက်စီလိုက်ဟုတ်ပြီလားနေမကောင်းရင်လည်းပါရမီစေးဆိုင်သွားလိုက်ပါရမီကတော့ရန်ကုန်မှာဘုံပေါ်တော့ပဲဟုတ်ပြီလားအဲ့ဒါကိုပါရမီလို့ပြောတာပေါ့ဟုတ်ပြီလားဒီပါရမီဆိုတဲ့အတိတ်ပဲကိုလည်းပဲတချို့ကဖွင့်ဆိုချက်မှားနေတယ်အခု TV နေမှာကြည့်တော့တဲ့မလည်းသချင်းဆိုတဲ့အဆူတော်ဒီခေါင်းကရုပ်ရှင်မင်းသားတွေကိုဒီ TV သမားတွေကမမေ့ဘူးလားမေးလားအမေ့ဖြစ်လို့တော့သူတို့အောင်မြင်တာပါရမီရှိလို့လို့မပြောလားပြောလားအဲ့ဒါလုံးဝပါတယ်သဘောပါလားအဲ့ဒါမှသုံးလို့လုံးဝမရပါတဲ့ဥပမာဆိုဘောလုံးစကားထူးချွန်တယ်ပါရမီရှိတယ်လို့သုံးခွင့်မရှိပါကျက်တောင်ရိုက်တာကဘာမှချန်ပီယံဖြစ်တယ်ပါရမီရှိတယ်လို့သုံးခွင့်မရှိပါအဆူတော်ကဘာမှသုံးခွင့်မရှိပါအဲ့ဒါတွေအားလုံးကဥပါဒံနဲ့ဆိုင်တယ်ကိလေသာနဲ့ဆိုင်တဲ့အတွက်ပါရမီသုံးခွင့်မရှိပါတဲ့အဲ့ဒါနဲ့ပုံလေးမှတ်ထားပါเนาะတချို့ကနားမလည်ဘူးနေရာတကာမှာပါရမီလျှောက်ပြီးတော့သုံးနေတယ်ပါရမီဆိုတာဟာတဲ့ယုတ်နံခန္ဓာ၅ပါးတို့ရဲ့သဘောကိုသိခြင်းနိဗ္ဗာန်ရဲ့ချမ်းသာကိုသိခြင်းသင်္ခါရနေရဲ့ဆင်းရဲကိုနားလည်ခြင်းအဲ့ဒါတွေကိုနားလည်ဒီသဘောပေါက်တုတ်လုံးတဲ့ဟာကိုမှပါရမီလို့ခေါ်တာတဲ့ဓိကကတော့နိဗ္ဗာန်နဲ့ပဲဆိုင်တယ်ဘာနဲ့ပဲဆိုင်တော့အဲပါရမီကုသိုလ်ဆိုတာဘာနဲ့ပဲဆိုင်တော့အဲလောကီနဲ့လုံးဝမဆိုင်ပါတဲ့။နော်အဲ့ဒါဒီကူလည်းပဲအရက်ဖက်ကအသုံးနေလွဲနေပါတယ်တဲ့။နော်ဒါဒီကူပြင်လိုက်တော့တဲ့။ကဲအဲ့ဒါကြောင့်ပါရမီရှိသူမရှိသူဘုရားကတွေးလိုက်တဲ့ခါကျတော့ဩပါရမီရှိသူတော့ဝိပဿနာဟောလို့ရပြီတဲ့။ဟောဘုရားလာပြီ။ဘာဟောလို့ရပြီလို့အဝိပဿနာဟောလို့ရပြီဟုတ်ပြီလားယုံဉာဏ်ခန္ဓာ၅ပါးကိုပါရမီရှိသူမှနားလေတယ်အမပါရမီမရှိတဲ့သူကနားကိုမလဲဘူးငါအစွဲအားကောင်းနေတယ်ဘာအားကောင်းနေတော့အေးပါရမီရှိသူကငါအစွဲပြုတ်ဖို့လွယ်ပြီအဲ့လိုကွာသွားမယ်နော်အဲ့တော့ပါရမီရှိသူကငါအစွဲတော့မရှိဘူးလားရှိလားအော်အဲ့လိုရှိတော့ဒီလိုဆိုရင်နဲ့ဘုရားကမဟာကရုဏာနဲ့စဉ်းစားတယ်ဟောဝိပဿနာသိရင်တော့ပါရမီရှိတဲ့သူတွေကတော့အပေတကားမပိတ်ဘူးလားပိတ်တာဒီလိုဆိုရင်ပါရမီမရှိတဲ့လူတွေကအပေတကားမပိတ်ဘူးဆိုတော့အပေကြဖို့မလွယ်ဘူးလားလွယ်လားလွယ်တယ်တဲ့အဲ့ဒီမှာဘုရားကမဟာကရုဏာနဲ့တဆင့်စဉ်းစားပြလိုက်တယ်ဟုတ်ပြီလားပါရမီမရှိသူကိုလည်းငါဘုရားကြီးတရားနဲ့ကယ်ပေးမဟုတ်လားဟုတ်လားပါရမီရှိတဲ့သူတွေတရားနဲ့ကယ်မယ်ဒါပေမဲ့တရားဟောဖို့တော့ကွာသွားတယ်ဘာကွာသွားတော့အဲတရားဟောဖို့တော့ကွာသွားတယ်တဲ့ပါရမီမရှိသူတွေကိုတော့ငွေငွေလေးနဲ့သူတို့အပေမကြဘူးငါဖျားတားရတော့မယ်မမကြအောင်လို့အဲစကလုံးနှလုံးနဲ့အပေမကြအောင်တားမယ်မမကြအောင်တားမယ်အဲအပေမကြအောင်တားမယ်ဒုတိယကအပေတကားပိတ်အောင်လုပ်တယ်ဟောမတူဘူးစကလုံးနှလုံးဟုတ်ပြီလားအဝအပေမကြအောင်တားမယ်နောက်စကလုံးကဘာတော့အပေတကားပိတ်အောင်လုံးတယ်မတူဘူးတဲ့ဟုတ်ပြီလားအဲဝိပဿနာနဲ့လုံးမယ်ဆိုတော့လုံးဝအပေတကားပိတ်သွားမယ်အခုလောလောဆယ်ဝိပဿနာမလုံးနိုင်တော့ပုထုဇဉ်များကိုအပေမကြအောင်တော့ငါဖျားတတ်နိုင်တယ်များဓမ္မဆေးနဲ့ကုမယ်အဲ့ဒီဓမ္မဆေးရတော့တဲ့ငါအစွဲပြင်းထန်ခဲ့ရင်မဟုတ်တာဒီလုံလုံအကြီးလို့၅ပါးသီလတွေမချိုးဖောက်ဘူးလားချိုးဖောက်လား
เอองาบาตีราชุบบ่ไปจ่มาเนาะเอ้อล่ะเจ้างาเนี่ยณีดูอาลุงงาบาตีละกูลงอองทิ้งมาอ๋อพะยะเป็ดทั้งไปไล่งาบาตีราลงอองทิ้งกูเป็ดทั้งไล่พี่เอ้อพะยะตาวินจีตัวพี่ไล่ด่าราบ่ไล่ด่าราพะยะเนี่ยใส่ล่ะเอ้อล่ะกูสิ้นซาบาตัวบ่พี่เนาะพะยะရှင်นี่โลกมาเตียฮ้อผู้ควินเนี่ยคําตุ๊ดาวินตุเจียวเปียง ท่านส่งมาดิเนาะนับไปสิดิเอาล่ะปาริมีสิดิตูรู้งาพะยาเบลูตูรู้กูตาไปมั้ยตบบ่พี่เนาะปาริมีสิดิตูรู้เบเตียโกฮ้อไปมั้ยเอปาริมีมีสิดิตูรู้งาบาตีราส่งทิ้งมาสวยงาบาตีราลงอยู่นานเนี่ยดิใหญ่เนี่ยเวเตปิ๋งเงยจะบ่ล่ะอเนซงฐานะตีราเอามาป่าวล่ะป่าล่ะเอ้อล่ะจ้องตูรู้กูรอฐานะตีราลงหูแล้วไต่ต้นเนี่ยบาแล้วไต่บ่โนเอไอ้ล่ะแล้วไต่ต้นไปบาดิเจ้าบ่รู้พะยาရှင်ซี เชิงกันยะซาฮ้อได้คํามาตรุดีตนามาติฐานะกถาฮ้อบาเดตีละกถาฮ้อบาเดนอกจากตึกกะกถาสรว่านับปิณณะยอกจ้องฮ้อไปยะตบบ่ล่ะดาอสินนี้เนี่ยดูดูนอกจากเมฆกถาสรว่าแม่ญ่านปุญญาจ้ะรอวิปัตตนาฮ้อดาเอ้อดูอสินนี้เนี่ยฮ้อดาตัตตวะดีอติญญานเนี่ยปารมีโหจี้เวฮ้อไล่บาเดตบบ่พี่เนาะอาจารย์ฮ้อไล่ดอดีนะคู่กวาดทวาไปบิเด้อ้อบิล่ะ เออพระญาติงาบาตีราลงญวนลุบบาสรลงญวนได้ตุดิอเปไม่จ๋าอูเลยไอ้ดิไอ้เฉยมาลูบวะดิลูบวะดิปัญญายิเปญญานญิจินล่ะเปตูรกาวนี่เนี่ยตุ่ยลายวิปัตตนาเบกกูไม่อยากพูดละย่อล่ะเอ้ดิลูเปียวดาเด้ตบบ่ป่ะพี่นางาพระญาติไล่แท้มาซอตูไม่มีไหนเนาะบุตบบ่ป่ะพี่เนาะงาพระญาติปริฏิบันปิ่บพี่ได้เฉยมาตุญญานญินล่ะย่อเตียปะทากอกกะทากะล่ะเอ้ดิลูเปียวดาทากะอูวิปัตตนากูโลไม่อยากละย่อล่ะเอ้ดิอยวยเจ้าจ้องปฐมาอู้ซงตัต
သဘောပေါက်ပြီနော်အဲ့ဒါကိုသဘောပေါက်မှာဘာကြောင့်သဘာဝတရားတွေကိုတွေ့ပြီးဘုရားကြားတယ်ဆိုတာရှင်းသွားပြီတဲ့အေးအဲ့တော့မှလုံုံတဲ့သူတွေကမြင်မြန်ဆန်ဆန်နဲ့ဘဝတည်တည်ရပြီးတော့ဝိပဿနာပဲကုနိုင်မယ်အဲမလုံုံတဲ့သူကတော့သူကန်တဲ့သူပဲကြပါတော့အပေကြလိမ့်မယ်တဲ့ဟုတ်ပြီလားအဲ့တော့တားမြစ်ချက်ကိုထုတ်ဖော်ပြီးဟောဖို့ကဘုရားရဲ့ဒါဝင်နိုင်နာဖို့ကတော့ခင်ဗျားတို့ရဲ့ဒါဝင်မယ်တဲ့မလိုက်နိုင်ရင်လေကိုကန်တဲ့ကိုပဲအဖေကမှအဖြစ်ရှိအမရှိပါဘူးတဲ့เนาะအဲ့ဒါလို့ကျွန်တော်တို့ပြောတာပါတဲ့ကဲကောင်းပြီလေအဲ့လိုပါရီမရှိတဲ့သူတွေကိုဘာဆရာငါးပါးသီတာပဲဟောတဲ့ဝိပဿနာဟောပါလားလို့ပြောတော့တဲ့ဝိပဿနာဟောရင် तू ကဉာဏ်မမီနိုင်တဲ့အတွက်ကြောင့်ဖေကသူတို့နဲ့အချိန်ကုန်နေရင်ပါရီရှိတဲ့သူတွေကိုလိုက်ဟောဖို့အချိန်ရပါဦးမလားဒီလိုပြောတာတဲ့ဖေရှင်တို့မိသီးမလူတယောက်ကိုဒီလူကရနိုင်ကောင်းပါရဲ့လို့ဘယ်တော့မှမဆန်းဘူးတဲ့ဘလောက်ရတယ်ပါစက်ကြီးဘလောက်မှတန်းသိတယ်သဘောပေါက်ပြီလားအဲ့ဒါတပ်ပြီကျွန်းတာညာတဲ့เนาะအေးအဲ့ဒါကြောင့်မလို့အဲ့ဒီ၅ပါးသီလနဲ့သူတို့တားလိုက်တယ်အဲ့ဒီတော့သူတို့ဒွေးပင်ညာရင်တော့လေဝိပဿနာကိုကူးနိုင်မယ်တဲ့ဝိပဿနာကိုပြောရင်သူတို့နားမလည်ခြင်းကြောင့်ဘုရားကခြံထားရတာပါဟုတ်ပြီလားကဲ၅ပါးသီလကိုပြောတော့မလွယ်ဘူးလားလွယ်လားအေးခန္ဓာ၅ပါးကြောင့်ယုံတယ်ပြောတဲ့အခါသူညာမပြီးတော့၅ပါးသီလကြည့်မင်းသူများအသက်မတက်နဲ့မင်းအသက်ကိုငါအခုတက်မယ်ခြိုက်သလားအပြေပေးနိုင်တယ်မကြိုက်ဘူး။ဟော။အဲ့တော့မလွယ်ဘူးလားလွယ်လား။ဟောရှင်းသွားတယ်။မင်းပစ္စည်းသူများပစ္စည်းမခွင့်နဲ့မင်းပစ္စည်းကိုအခုခိုးရင်မင်းကြိုက်လားဆိုရင်မကြိုက်ဘူး။အဲ့တော့နားမလည်ဘူးလားလွယ်လား။လွယ်သွားတယ်။ဟုတ်ပြီလား။အရက်မတော့နဲ့ဘာမလုပ်နဲ့ဆိုတာမရှင်းနာရှင်းတာရှင်းတယ်။အခုခန္ဓာ၅ပါးအကြောင်းပြောဖို့ကြတော့လွယ်လား။မလွယ်ဘူး။အဲ့ဒါကြောင့်ဘာလို့တော့ပါရမီလူတယ်။ဟုတ်ပြီလား။အခုဆိုရင်ခင်ဗျားတို့ကဝိပဿနာနာဖို့ဆန္ဒမရှိတာရှိတာ။ရှိတယ်ဆိုရင်တော့ပါရမီရှိလို့ပေါ့ပုံလားဟုတ်လားအေးပါရမီရှိလို့ဟုတ်လားပါရမီမရှိသူကအနာကိုမကန့်နိုင်ဘူးတဲ့ဘုရားကအေးဘာကြောင့်အနာမကန့်နိုင်လဲသိလားဝိပဿနာဉာဏ်ကိုတဲ့အရ39နဲ့ပြောလိုက်မယ်နော်အာမရဏံပြောရင်စိတ်မဆိုးနဲ့တဲ့အထက်တန်းသားဉာဏ်လို့ခေါ်ပါလေဘာဉာဏ်လို့ခေါ်တာရောအထက်တန်းသားဆိုတော့ပတ်စံနဲ့တိုင်းတာမဟုတ်ဘူးတဲ့ pH နဲ့တိုင်းတာမဟုတ်ဘူးတဲ့သဘောပါပြီတာဝိပဿနာပညာဟာဘာဉာဏ်လို့ခေါ်တာရောအဲ့အထက်တန်းသားညံလို့ခေါ်ပါလေတဲ့ဒါဖျားတချို့တချို့ပွင့်မှအဲ့ညံကိုရလို့အထက်တန်းသားညံလို့ပြောတာတဲ့เนาะအဲ့ဒါဆိုရင်တော့သဘောပေါက်ပြီတဲ့เนาะကျွန်တော်တို့ဝိပဿနာအရေးကြီးကြောင်ကဲဖျားဝိပဿနာကိုဟောတဲ့အခါမှာကျွန်တော်တို့အခုအယတ်သားတွေနားလည်အောင်ပြောတော့မယ်တဲ့ဖျားကစစပြီး तू ပွင့်လာတယ်ဆိုရရငါမရှိဘူးလို့စပြောပါတယ်အယတ်စကားနဲ့ပေါ့ဗျာကျွန်တော်တို့နားလည်အောင်ပြောရမယ်ဆိုရင်ဘယ်သူမရှိဘူးလို့ပြောတော့ငါမရှိဘူးတဲ့စကလုံးနဲ့တူတာ तू လည်းမရှိဘူး။သင်လည်းမရှိဘူး။မင်းလည်းမရှိဘူး။ငါ तू
ယောက်ျားလည်းမရှိဘူးမိန်းမလည်းမရှိဘူးဟုတ်ပြီလားပုဂ္ဂိုလ်လည်းမရှိဘူးအဲ့ဒီဟာကငါအနဲ့သဘောချင်းအတူတူပဲငါသူတစ်ပါးယောက်ျားမိန်းမပုဂ္ဂိုလ်တတ္တဝါရှိသလားမရှိဘူးလားအဲ့ဒါလို့စဟောပါလေနော်ပြီနော်အဲ့တော့မှငါမရှိဘူးလို့ဟောပြီးတဲ့နောက်ဘုရားကရှိတာကိုလည်းပဲထုတ်ဟောတယ်ဘာလို့ဟောတော့မရှိဘူးဆိုတာကိုဟောတယ်လို့ရှိတာဟောမပြောဘူးလားပြောလားပြောတယ်ဘုရားမသိလို့လားသိလို့လားသိလို့အဲရှိတာကတော့ယုတ်တဘာဝရှိတယ်ဟောပြောပြီဘာတဘာဝတော့ယုတ်တဘာဝရှိတယ်သူနဲ့တွဲနေတဲ့နံတဘာဝရှိတယ်ဘာတဘာဝတော့ဟောရှိတဲ့တဘာဝတစ်မျိုးလားနှစ်မျိုးလားနှစ်မျိုးဘာတဘာဝနဲ့ဘာတဘာဝတော့ယုတ်တဘာဝနဲ့နံတဘာဝဟုတ်ပြီအခုကံနေတော့မပြောလားပြောလားအဲ့ဒီကံဒီဟာယုံနဲ့နံပေါင်းပြီးတော့လုပ်ရင်ကံဖြစ်တယ်။ဘာဖြစ်တော့အဲကံဖြစ်တဲ့သို့မဟုတ်ကံမဖြစ်တယ်။ဟုတ်ပြီလား။အဲကျွန်တော်တို့ကံ၃ပါးဆိုတာငါသူတပါးလုပ်နေတာလားတဲ့ယုံနံပေါင်းလုပ်နေတာလား။အဲသူကအဲ့လိုရှင်းပြနေတာ။အဲ့လိုမသိရင်တော့ကံ၃ပါးကိုဘယ်သူလုပ်တယ်ထင်တော့။ငါလုပ်တယ်မပြောဘူးလားပြောလား။ဒီဝစီကံကိုငါပြောတယ်လို့ပြောလားပြောလား။တကယ်တော့ငါရှိတာလားမရှိဘူးလား။ဒီဝစီကံဖြစ်တာငါလားယုံနံပေါင်းလုပ်တာလား။အဲ့တော့အဲ့လိုရှင်းပြတာဘုရားရှင်းပြဖို့ရှင်းပြနေရဟုတ်ပြီလားအဲ့တော့ဒုတိယချက်ပြီးသွားပြီယုံဉာဏ်ရှိတယ်ပေါင်းပြီးတော့အလုပ်လုပ်လို့ကံမဆိုတာမဖြစ်ဘူးလားဖြစ်လားဖြစ်တယ်နံပါတ်3နဲ့အဲ့ဒီယုံဉာဏ်ဒီဟာဟုတ်ပြီလားဘာရီရလို့ယုံဉာဏ်တွေဟာယုံဉာဏ်ဒီဟာမမြဲဘူးလို့ထပ်ဟောလိုက်တယ်ဘာလို့ဟောလိုက်တော့အိဋ္ဌာလားအိဋ္ဌာလားအော်အဲ့လိုဟောလိုက်တာဘုရားယုံဉာဏ်တွေကမြဲတာလားဖြစ်ပြီးပြည့်နေတာလားไอ้ต้งตัดเฉ็ดคลี้โอ้เนี่ยอเน่งเปียวเหมะเนาကဲယုံနဲ့အနိစ္စကိုကျွန်တော်တို့ကကာလ၃ပါးနဲ့ဆွေးနွေးမယ်ဟုတ်ပြီလားဘုရားကချစ်ပြတယ်အခုကာလကိုပြစ္ဆုတ်ပံလို့ခေါ်တယ်ဘာလို့ခေါ်တာတော့အခုရတာကိုပြစ္ဆုတ်ပံဘဝအတိတ်ဘဝမဟုတ်ဘူးဟုတ်ပြီလားအခုဓာရင်ကိုကျွန်တော်တို့ကလေးလာလိုက်တော့ငါသူတို့ဘာယောက်ျားမဟုတ်ဘူးအကယ်လို့ယုံနဲ့လို့သိရင်မြဲမှာလားပြည့်နေမှာလားအဲဘုရားပြောတာဒီလိုဆိုရင်ပြစ္ဆုတ်ပံယုံနဲ့ဒီမြဲမှာလားပြည့်နေလားအဲဒီလိုပြောတာအကယ်၍ပြစ္ဆုတ်ပံယုံနဲ့ကနားလည်ပဲဆိုရင်မမြဲဘူးဆိုတာနားလည်မယ်ဆိုရင်အတိတ်ကိုပြန်စဉ်းစားလိုက်တော့ဟုတ်ပြီလားအတိတ်ဘဝတွေမှာကငါသူလားယုံနံလားဒါဆိုအတိတ်ယုံနံကိုမြဲခဲ့မှလားပြက်ခဲ့မှလားအဲ့ဒါလို့ဘုရားဆက်ပြောလိုက်ပြီပစ္စုပန်ကိုမူတည်ပြီးတော့အတိတ်ယုံနံလည်းပြက်ခဲ့ပြီးပြီပစ္စုပန်ယုံနံကတော့ပြည့်စဲသဘောပေါက်ပြီနော်ကဲဒီယုံနံဘဝနဲ့ပဲသေလို့နိဗ္ဗာန်မရရင်အနာဂတ်ဘဝပြောင်းလာရလားငါသူလားယုံနံမဲလားဆိုအနာကယုံနံကိုမြဲဥမလားဆက်ပြဲဥမလားအဲ့ဒါလို့ပြောတာအဲ့ဒါကြောင့်ယုံနံကိုကာလ၃ပါးနဲ့တွက်ပဲအတိတ်ပစ္စုပန်အနာကဘယ်ကာလမှာပဲကြည့်ကြည့်ယုံနံသာဖြစ်ပါစေမြဲမလားပြတ်ပါအဲ့ဒါလို့ပြောတာတဲ့ဘုရားကတစ်ချက်ပြောလိုက်ပြီနော်အဲ့ဒါကာလနဲ့ပြောလိုက်တာဘာနဲ့ပြောလိုက်တာတော့ကာလကိုမူတည်ပြီးတော့ကြည့်တာနောက်တော့ကဌာနကိုတွက်တော့မယ်နေရာဌာနလေးနေရာဌာနကအကျဉ်းကျယ်ပြရှိတာရှိတာဒီဓမ္မယုံထဲမှာဟောဓမ္မယုံဝင်ဝင်ဌာနတခုမဟုတ်လားဟုတ်လားဒီတရားနာနေတာငါသူလားယုံနံလားဒါဆိုဒီဌာနမှာရှိတဲ့ယုံနံမြဲမှာလားပြတ်မှာလားပြတ်မှာပါဒီဌာနရဲ့အပြင်ဘက်မှာရှိတဲ့ယုံနံဟောအဲ့လိုပြောနေတာရွှေတောင်မြို့ကယုံနံနေတယ်ပြဲနေတာရန်ကုန်မြို့ကယုံနံတယ်တို့မြန်မာပြည်ကယုံနံတယ်အမေရိကကယုံနံတယ်ဒီကဘာယုံနံဟောဌာနကြည့်တာဒီကဘာနဲ့ပြန်ပြီးထတ်ချက်လိုက်မယ်တခြားကဘာယုံတာအော်အဲ့ဒါလို့ဘုရားရှင်းလိုက်တယ်ဒါကြောင့်ယုံဉာဏ်ကိုလေ့လာလိုက်တဲ့အခါကာလနဲ့ပဲကြည့်ကြည့်ဌာနနဲ့ကြည့်ပြီးယုံဉာဏ်သာဖြစ်ပါစေမြဲမှလားပြတ်မှလားအေးလို့ဒဇဲချက်ထဲပြတ်နေမှတော့နှစ်လိုပဲကောင်းသလားအချီးနီးလားအဲ့ဒါလို့အချီးနီးဖြစ်တယ်ဆိုတာကိုဒုက္ခလို့သုံးပါတယ်တဲ့ဘာလို့သုံးလဲအဲအချီးနှစ်ဒုက္ခဆိုတာကျွန်တော်တို့ကမြန်မာလူကတိုက်ရိုက်ပြန်လာတဲ့စကားလုံးကိုပြောအသိမှတ်တာတဲ့ဆင်းရဲတယ်ဆိုတာအဲ့ဆင်းရဲတယ်ဆိုတဲ့အတိတ်ပဲတဲ့တိမ်မွေးတာတွေကနှစ်လိုပဲမကောင်းခြင်းဆိုတဲ့အတိတ်ပဲကိုဒုက္ခလို့သုံးပါတယ်ဟုတ်ပြီလားမမြဲတဲ့သဘောမခိုင်းတဲ့သဘောကိုနှစ်သက်မှလားမနှစ်သက်ရမှလားဒီသဘောကိုပြောတာသဘောပါပြီနော်အ
အဲ့ဒါကြောင့်အခုဒုက္ခကိုသုံးတဲ့အခါမှာဖြစ်လာသမျှပြက်တဲ့အပေါ်မှာဘာလို့သုံးလို့နာမှုကျင်မှုကိုမသုံးပါဘာလို့မသုံးတာတော့ဒုက္ခမှလာလိမ့်မယ်ခင်ဗျားတို့သိတာကဒုက္ခဆိုရင်ခင်ဗျားတို့အယတနာလေးတင်တာနဲ့မရောနဲ့ခင်ဗျားတို့အယတနာလေးတွေချွတ်ချွတ်ချွတ်ဆိုလဲဒုက္ခပစာမရှိနဲ့အဲသမင်းမစားရင်လေအဲ့ဒီဒုက္ခကိုဘုရားကောက်တာမဟုတ်ဘူးယုံနံဖြစ်လာရင်ဖြစ်ပြီးရင်ပြအဲဒီဟာကိုကောက်တာသစ္စာသဘောပေါက်လားပြည်သူသစ္စာကောက်ဖို့ကောက်နေရောအဲ့ဒီမှာကောက်နေတာဘုရားကတရားမလို့ကာလနဲ့ဌာနနဲ့ဘုရားရှင်းပြောနေတယ်မပြောလားပြောလားပြောတဲ့အကြောင်းယုံနံမှန်သမျှစီဘာဖြစ်မှာတော့နှစ်လိုပဲမကောင်းလို့ဒုက္ခအဲ့တော့ယုံနံကိုမိပြီးတော့သုံးသက်ချက်နှစ်ခုထွက်သွားတယ်ဘာနဲ့ပါတော့အနေစာနဲ့ဟာယုံနံကိုမိပြီးဘာနှစ်ခုထွက်လာတော့အေးအနေစာနဲ့ဒုက္ခအမှန်တိုင်းသွားလိမ့်မယ်တဲ့သောသောညာလည်းပဲအတ္တနေတဲ့လူတဲ့ပုဂ္ဂိုလ်ကအေးအတ္တရဲ့ပရိယေကလည်းပဲတော်တော်ကြွယ်ဝတယ်တဲ့ဘုရားကသူရှင်းပြတယ်ကျွန်တော်တို့အခုသင်နေတဲ့အတ္တဆိုတာကိုကဲအတ္တလို့လက်ခံလိုက်ရင်ကိုယ့်ကိုယ်ကိုငါရှိတယ်လို့သိသွားတာဘာရှိတယ်လို့သိသွားတာဟုတ်ပြီတော့ငါရှိတယ်လို့သိသွားတဲ့နောက်တော့ယုံနံကိုသူမသိတော့ဘာလို့မသိတော့ဘူးအေးအဲ့လိုသူကပြောင်းပြန်ငါရှိရဲဆိုတာနဲ့လည်းပြန်နေဆက်ပြီးတော့လက်ခံနေငါဟခိုင်းနေ။ဟောအဲ့ဒီကအတ္တရဲ့ပရိယေခိုင်တာနဲ့မြဲတာနဲ့တွဲလိုက်တယ်။ဘာလဲတော့ခိုင်နေမြဲတယ်သဘောပေါက်ပြီနော်။အေးအဲ့ဒါလို့ပရိယေဒီကိုအတ္တလို့ခေါ်တယ်ဟုတ်ပြီလား။ကောင်းပြီတဲ့အဲ့တော့ငါအလိုအတိုင်းဖြစ်တယ်နောက်တစ်ခုကဘာလို့ရိုက်ပြီလဲ။ငါအလိုအတိုင်းဖြစ်တယ်အဲ့ဒီအဓိပ္ပာယ်သုံးခုပါတယ်ဖះကတကယ်ပြန်ကြည့်ရတော့မင်းသူငါမဟုတ်ဘူးဟာရုပ်ဉဏ်နဲ့ဟောရုပ်ဉဏ်ကြောင့်မခိုင်ဘူးမမြဲဘူးတဲ့မင်းအလိုအတိုင်းလည်းမဖြစ်ဘူးတဲ့သူ့အလိုအတိုင်းကဘာဖြစ်ကြတော့မြဲခြင်းနဲ့ခိုင်ခြင်းနဲ့အဲ့ဒါကြောင့်သဘာဝကမြဲတာလားပြက်နေတာလားပြက်နေလို့မနစ်သက်လို့ဒုက္ခလို့ပြောလားပြောလားအဲ့ဒါကိုအတ္တနဲ့ပြောင်းပြန်ပြန်ကြည့်လိုက်ရင်မြဲခိုင်တယ်ချမ်းသာခိုင်တယ်တဲ့အတ္တကပုပ္ပလားဟုတ်လားအေးမင်းစိတ်ကသာအဲ့ဒါလို့ဖြစ်ချင်တာတဲ့တဘာဝကဖြစ်လို့ရလားသူ့တဘာဝအတိုင်းဖြစ်တဲ့အတွက်ကြောင့်အတ္တကိုဆန့်ကျင်သွားတဲ့အတွေ့တဲ့နာအတ္တလို့ခေါ်တယ်တဲ့ဘာလို့ခေါ်တာတော့အဲ့ဒီအမှပါဠိပြောလိုက်တော့အနတ္တတဲ့ဩအုတ်ချုပ်လို့မရဘူးစိုးပိုင်လို့မရဘူးဆိုတဲ့လက္ခဏာဘယ်နှချက်ထွက်လာတော့သုံးချက်ထွက်လာတယ်ဘုရားကပြောလိုက်ပြီသဘောပေါက်ပြီနော်အခုရေးပြတဲ့အိစာချောင်းလေးဟာဝိပဿနာပဲအဲ့ဒါကအသေးစိတ်သင်ပါသဘောနော်အခုဒါသင်ယုံညွန်းတန်းရေးချလိုက်တာပဲခင်ဗျားတို့သင်မဲ့သင်ယုံညွန်းတန်းအဓိပ္ပာယ်ကဒါတွေကိုသဘောပေါက်အောင်သင်ပါတဲ့အဲ့ဒီခေါင်းစဉ်ကြီးဟာဝိပဿနာလို့ခေါ်ရဲဝိဆိုတာအထူးပတ္တနာဆိုတာရှုမြင်ခြင်းသိမြင်ခြင်းတဲ့အခုကျွန်တော်တို့တွေကအခုပြောနေတဲ့ဟာလေးမှပါပါလာပြီတော့ဝိပဿနာဆိုတဲ့သဘောတွေကိုပါလာပြီဟုတ်ပြီကဲအခုညီကုန်းချုပ်ကလေးနည်းနည်းပြောမယ်တဲ့ကြည့်အောင်နော်ခုကျွန်တော်တို့ကိုတနေ့ကပြောတဲ့စကားလုံးလေးကိုသင်ခဲ့ပြီးပြီတင်ဒါလေးကိုပြန်ပြီးတော့ရှင်းတော့မယ်တဲ့နော်ဒိဋ္ဌိဆိုတဲ့စကားလုံးနော်ဒါကပါဠိလိုကျွန်တော်တို့အယူဝါဒတိမ့်တဲ့ဟာတွေဒိဋ္ဌိလို့ခေါ်တာအတန်တွက်ကမားနေတယ်နော်ဒိဋ္ဌိလို့ကျွန်တော်တို့ကသုံးတယ်ဟုတ်ပြီလားအယူဝါဒတခြားယူတဲ့လူဒိဋ္ဌိတို့ဒိဋ္ဌိလို့ခေါ်တဲ့အခါမှာစလုံးပေါင်းကတာဘောပေါက်ပြီနော်အတန်တွက်မားမှာဆိုလို့အခုဒီဒိဋ္ဌိရဲ့အတိတ်တွေကအသိအမြင်မှားခြင်းဘာအတိတ်ပဲတို့အဲသူ့ရဲ့မြန်မာလူကအသိအမြင်မှန်တာလားအသိအမြင်မှားတာလားအဲအခုတော့ပါဠိစလုံးရဲ့အတိတ်ပဲဖွင့်ဆိုချက်ကလေးကျွန်တော်တို့ရေးနေပြီနည်းလေးရှေ့မှာထပ်ပြီးတော့နောက်စလုံးထည့်မယ်မိစ္ဆာမိစ္ဆာနဲ့ဒိဋ္ဌိနဲ့တွဲလိုက်ပဲ
အဲ့ဒီအဓိပ္ပာယ်လေအတိမြင်မှားခြင်းပဲအဓိပ္ပာယ်အတူတူပဲဟုတ်ပြီလားအဲ့တော့ချို့ကမိစ္ဆာဒိဋ္ဌိဆိုရင်တခြားဘာသာကိုပြောတယ်လို့ထင်တယ်မဟုတ်ဘူးမိမိတို့ကိုယ်တိုင်ကမသိမြင်မမှန်ဘူးဘုရားဘာသာတွေမှာဘယ်လိုမှမှန်တာလဲတဲ့ဦးချင်းပြမယ်တဲ့ကိုကိုကိုငါတို့သိနေတာမှန်နေတယ်လားမှန်နေတာအဲ့ဒါကိုဘုရားပြောနေတာသဘောပေါက်ပြီနော်တကယ်တော့ငါရှိတာလားယုံနေရှိတာလားယုံနေရှိတဲ့
မှာကျွန်တော်သိတာဘယ်သူမှသိတာနော်အဖေရားပွင့်မှာ तू ကအဲ့စကလုံးကိုရှင်းပြနေတာဖရားရှင်းပြနေတယ်အဲ့ဒါလို့ဖြစ်ရတဲ့အကြောင်းရင်းကတော့ဒိဋ္ဌိဆိုတဲ့ကိလေသာဟာတဲ့တတ္တဝါတိုင်းမှာငွေကလေးကဓာတ်ခံပါလာတယ်ဟောတီကောင်လည်းပါလာတယ်ပွဲစိတ်လည်းပါလာတယ်ဆင်လည်းပါတယ်လူလည်းပါတယ်နတ်လည်းပါတယ်ဗြဟ္မာလည်းပါတယ်ပုရုษေပန်သမ ्या ဘယ်ကိလေသာပါနေတော့အဲဒိဋ္ဌိကိလေသာဓာတ်ခံဆိုတာပြောတာဓာတ်ခံပါလာတဲ့အတွက်ရတဲ့ဘဝတိုင်းဘဝတိုင်းမှာသူဘယ်တော့မှအမှန်မမြင်ဘူးတဲ့ဘာပဲသိပါတော့အမှားပဲသိလိမ့်မယ်တဲ့ကိုယ့်ကိုယ်ကိုဘာပဲထင်ရတော့ငါပဲငါဟာနောက်တစ်စက်တည်းဘယ်လိုပုံကိုကြီးပဲမဖြစ်ဘူးလားဖြစ်လားငါဟာနတ်ကြီးပဲမြမာကြီးပဲမဟုတ်ဘူးလားအဲ့ဒါလို့လုံနေတာကိုအဲ့ဒီဓာတ်ခံရောက်ပဲတဲ့ဟုတ်ပြီလားအဲ့ဒါကိုဘုရားကပြန်တယ်တော့ငါမရှိဘူးဘာရှိတော့ယုံနိုင်ရှိတဲ့မမြဲဘူးဆိုတာကိုခမည်းတော်သဘောပေါက်သွားပြီဆိုရင်တဲ့မိစ္ဆာပြုတ်သွားပြီးတော့ရှေ့ကတဏ္ဏရောက်လာတော့ဗာဒိဋ္ဌိဖြစ်သွားတော့အဲတဏ္ဏဒိဋ္ဌိဆိုတာအမှန်မြင်တာလားအမှားမြင်သွားတာအမှန်မြင်တယ်ဆိုတာငါကိုဖယ်ပြီးတော့ဘာကိုမြင်လာတာတော့ယုံနိုင်ရှိတယ်ဆိုတဲ့သဘာဝကိုသဘောပေါက်နားလည်လာပြီဆိုရင်မိစ္ဆာဒိဋ္ဌိလို့ခေါ်မှာလားတဏ္ဏဒိဋ္ဌိလို့ခေါ်မှာလားအဲ့ဒီလိုတဏ္ဏဒိဋ္ဌိအစစ်ဖြစ်တဲ့ပုဂ္ဂိုလ်များအပင်မကြတော့ပါသဘောပေါက်ပြီနော်စကလုံးနဲ့ဖြစ်လို့တော့မရဘူးတဲ့သဘောပေါက်အောင်သင်ဖို့မလိုလားလို့လားလိုပါတယ်တဲ့ကဲတရားမလို့ဓမ္မမိတ်ဆွေတို့ကြီးတဲ့နော်ဝိပဿနာတဏ္ဏဒိဋ္ဌိဆိုတာအမှန်သိမြင်ခြင်းအထူးသိမြင်ခြင်းပေါ့နော်ရိုးရိုးသိတယ်ဆိုတာအခုမြင်တဲ့အတိုင်းမသိဘူးလားသိတာမျက်လုံးနဲ့မြင်တာအခေါ်တိုင်းသိတယ်ဒါယောက်ျားပဲဒါမိန်းမပဲလို့မသိဘူးလားသိတာအဲ့ဒါကရိုးရိုးသိတာတဲ့အထူးသိတာမဟုတ်ဘူးတဲ့အထူးသိတာကြတော့မျက်လုံးအမြင်ကိုကြော်ပြီးညံနဲ့ကြည့်လိုက်တော့ယောက်ျားမဟုတ်ဘူးမိန်းမမဟုတ်ဘူးဘာလို့ယုံနံအဲ့ဒါလို့လက်ခံမှတဏ္ဏဒိဋ္ဌိဖြစ်ပါတယ်တဲ့အဲ့ဒါလို့ဝိပဿနာသမ္မာဒိဋ္ဌိဖြစ်ပြီဆိုရင်ဝိပဿနာဘာဝနာပွားရ၌လွယ်ကူအောင်မြင်သာပွားနိုင်ပါတယ်တင်ပြရဲပထမတဏှာကြီးခွဲဆွေးနွေးမှုဝိခိတရန်နာကြပါစို့ခမညာ